အာလုံးမို့လာပါဗျာဒီဗီဒီယိုလေးမှာ Photoshop နဲ့ဇယားဘယ်လိုရိုက်ရမယ်ဆိုတာလေးကိုလာလာမြင်နေကြာရှိရေပေါ့เนาะ Adobe ကိုကျွန်တော်ဒီဗီဒီယိုလေးကိုလုပ်ပြထားခြင်းဖြစ်တယ်ဆိုတော့အရင်ဆုံးအနေနဲ့ဒီမှာကျွန်တော်ရိုက်ပြမဲ့ဇယားလေးကဂျာတော့ Illusion Scene ပေါ့เนาะကျွန်တော် Verdana ပုံမှာ Illusion Scene လေးကိုဇယားလေးနဲ့ကျွန်တော်ရိုက်ရှင်နေပေါ့เนาะဆိုတော့အဲ့ဟာလေးကိုကျွန်တော် Photoshop သုံးပြီးဘယ်လိုရိုက်ရမယ်လေပေါ့အဲ့ဟာလေးကိုကျွန်တော်ဒီဗီဒီယိုလေးလေးနေပြောပြမယ် အဲပ uh, ြည no. so, uh, uh, no? uh, so uh, ်တဲ့အခါကျတော့ဒါကကျွန်တော်ဥပမာအနေနဲ့ရိုက်ပြတဲ့ဇာတ်တခုပေါ့နော်ဆိုတော့အပြင်မှာတကယ်တမ်းကိုကဒီလိုမျိုးအဲ Photoshop နဲ့ဇာတ်ရိုက်ရလုပ်မယ်ဆိုရင်ဒါဘယ်လိုဒီစဉ်းစားရမလဲအဲပြီးတော့ဘေး site တွေယူတင်လဲဟုတ်ပြီနော်အဲဘယ်လိုမျိုးတွေလုပ်ရမလဲဆိုတာလေးကိုကျွန်တော်ဗီဒီယိုအဆုံးလေးမှာအကျဉ်းချုပ်အနေနဲ့ကျွန်တော်ပြန်ပြီးတော့มาရှင်းပြပေးမယ်အခုကတော့ဒီမှာကျွန်တော်ရိုက်ပြမဲ့ပုံစံအတိုင်းလေးကိုပဲတစ်ချက်လိုက်ပြီးတော့ကြည့်ကြည့်ပေါ့နော်ဆိုတော့အရင်ဆုံးအနေနဲ့ဒီမှာကျွန်တော်เอเซเมအနေနဲ့ပြမယ်အဲ site လေးရဘယ်လိုဖြင်းမယ်ဆိုရင်ကျွန်တော်စာရိုက်တည်းအတ္တိယူလိုက်မယ်ပေါ့နော် so create new ဆိုရလေဒီကျန်တော့တစ်ချပ်နေလိုက်မယ်โอเคဒါဆိုရင်ဒီမှာအရင်ဆုံးနေနေကျွန်တော်တို့က unit ဆိုတဲ့နေရာလေးမှာတစ်ချပ် inches ဆိုပါလေကျွန်တော်ပြင်လိုက်မယ်ပေါ့နော်ကျွန်တော်တို့ကဒီမှာအများပြင်တော့ဒီ photoshop သုံးနေဆိုရင်လက်မအနေနဲ့ကျွန်တော်တို့သုံးနေဖြစ်တဲ့အတွက် inches ဆိုပါလေကျွန်တော်တစ်ချပ်ယူနေမယ်ဆိုတော့ကျွန်တော်ရိုင်းမဲ့ size vanity size လေးရပလောက်နေဆိုရင်5ပေနဲ့8ပေပေါ့နော်5ပေဆိုရင်တော့12လီလီ48ဆိုတော့ဒီမှာလက်မအနေနဲ့ကျွန်တော်ကြည့်မှာဆိုရင်48လက်မရှိမယ် အော်ဒီမှာ 6B ပေါ့နော် 6B ဆိုတော့0.1682 82လားမှရှိမယ်ပေါ့နော်အော် resolution ရတော့ကျွန်တော်တို့ဒီမှာ100လောက်ပဲကျွန်တော်တို့ထားလိုက်မယ်ပေါ့ တကယ်လို့ကိုက v9 လို့တဲ့ချိန်မှာကိုရဲ့ p ရာဒါအကြီးကြီးကြီးနေတယ်ဥပမာ p 10 p 15 p တာမျိုးတွေဖြစ်လာပြီဆိုရင် resolution ကိုအဲခ80 90စသဖြင့်เนาะအဲလိုမျိုးတွေလျှော့ပေးဖို့လိုပါတယ်ပြ။အဲတော့ဒါတော့လောလောဆယ်ဒီမှာ၄ပေ၈ပေပဲဆိုတော့ကျွန်တော်ဒီမှာ resolution တရပဲကျွန်တော်တို့ထားလိုက်မယ်။အဲတော့ color mode ကတော့ v9 နေနေဆိုရင်တော့ကျွန်မအဲကျွန်တော်တို့ CMYK ယူတာရအကောင်းနေပါเนาะ။အဲဒီလိုကျတော့လေ RGB နဲ့ဆွဲတာမျိုးတွေလည်းရှိတယ်ကိုအဆင်ပြေတဲ့ဟာနေလို့ပေါ့เนาะ။ဆိုတော့ဒါဆိုရင်ကျွန်တော်ဒီမှာ create တစ်ချက်နှိပ်လိုက်မယ်ပြ။ โอเคนะส่วนคุณน่ะเราไปไล่ในเซตในไนท์โหဒီมาสายွေးလေးတွေ့ရကျွန်တော်တို့ရလာပါလိမ့်မယ်ဆိုတော့ဒီအပေါ်မှာအရင်ဆုံးနေလေကျွန်တော်တို့ကခေါင်းစည်းခေါင်းစင်ပေါ့နော်ဒီอลูရှင်းနဲ့ပတ်သက်ပြီးတော့ခေါင်းစင်ပေါ့ပါလူထားတဲ့အကြောင်းဆိုတော့ကျွန်တော်အရင်ဆုံးအားလေးရိုက်ပြင်မယ်ဆိုတော့အရင်ဆုံးနေလေကျွန်တော်ဒီမှာထုံးတဲ့တိုင်းဆားရိုက်တော့မြေဆိုရင်ကျွန်တော်ဒီထူပေါက်တဲ့အဲ text tool လေးပေါ့နော်ဒါလေးကိုကျွန်တော်တစ်ချက်ယူလိုက်မယ်အဲယူလိုက်ရချင်းတော့ဒီอเลน่าလတ်ကိုကျွန်တော်ခံပြန်ပြီးတော့ click တစ်ချက်နှိပ်လိုက်မယ်ပေါ့နော်โอเคဒါဆိုရင်တော့ဒီမှာဒီကတော့ဒါ เพราะฉောက်กาที่ไอ้ခုကျွန်တော်ပြပြထားတဲ့ဟာ2019ပေါ့เนาะ CC 2019 version ဖြစ်တဲ့အတွက်ဒါကလစ်နှိပ်လိုက်လို့ရှိရင်တခုစာတခုတော့ပေါ်တာပေါ့เนาะဒီမှာရွေးထားတဲ့ form บอมบี้ပြီးတော့ဒါမျိုးပေါ်တယ်တကယ်လို့ကိုယ်က CA3 version ပဲသုံးနေဒါမှမဟုတ်တခြား version သုံးနေဆိုရင်ကိုယ်ကကလစ်နှိပ်လိုက်လို့ရှိရင်ရိုးရိုးပဲအဲဒါမျိုးပေါ့เนาะဘာမှမပါတဲ့စာမျိုးဒါမျိုးပေါ်လေးမယ်အဲ့တော့ ดาပြောပြပါဘူးเนาะ version တစ်ခုနဲ့တစ်ခုမတူတဲ့အကြောင်းပြောပြတာအဲ version မတူတော့ကျွန်တော်တို့ကောင်းနေထည့်စီရမလို့ဒါကကျွန်တော်တို့ကဒီလုပ်ငန်းနဲ့ပတ်သက်ပြီးတော့ Photoshop ကိုကျွန်တော်တို့သုံးတာအဲ့အတွက်ကိုကျွန်တော်ဒီမှာ Behance Photoshop version မဖြစ်ဘူးကိုသုံးလို့ရရတယ်ဟုတ်နော်အဲ့တော့ version မတူလို့ပဲအနေငယ်콰ချမှုရှိရင်တော့ရှိလိမ့်မယ်ပေါ့နော်ဆိုတော့အရင်ဆုံးအနေနဲ့ကျွန်တော်တို့ဒီမှာ click တစ်ချက်နှိပ်ပြီးတော့ပြီးဆိုရင်တော့အဲ solo အမျိုးအစားပေါ့နော်ဒီမှာကိုကခေါင်းစဉ်ကို solo အမျိုးအစားတစ်ခုနဲ့ကျွန်တော်ရိုက်မယ်ပေါ့ဆိုတော့ကိုကရိုက်နေကြခေါင်းစဉ် ဆိုရင်เบสလုံးမျိုး ዛ ကိုຕ້ອງလဲဆိုရင်ဒါတိတယ်ဆိုရင်ဒီခါလေးရိုက်ထဲပေါ့เนาะအဲမတိတဲ့သူမျိုးကလဲဒီမှာဖောင့်စဉ်းစားပြီးတော့ရိုက်ကြည့်ပေါ့เนาะဆိုတော့ဒီမှာကျွန်တော်ဒီမှာအခု w 56เนี่ยကျွန်တော်ရိုက်မယ်ပေါ့เนาะ ဒီရတဲ့ခါကျတော့ဒီမှာခေါင်းစဉ်ကိုကျွန်တော်ကဘယ်လောက်နေရာမျိုးဆို సై ကိုကျွန်တော်ဒီမှာအဲဘယ်လောက်ရိုက်မယ်ဆိုတော့ကိုမသိဘူးမသိရဖြစ်တဲ့အတွက်ကို site တစ်ခုနဲ့ရမ်းပြီးတော့ရိုက်လိုက်မယ်ပြီးသွားတဲ့ခါကျမှပဲကို site ကကြီးနေတယ်ဆိုရင်လိုရသလိုပြင်လျှော့မယ်သေးနေတယ်ဆိုရင်လိုရသလိုပြင်ကြီးမယ်ပေါ့ဒါကကိုကဒီစာရိုက်တာဒါဒီဇယားရိုက်တာကပုံတိမရှိဘူးတတ်မှတ်ချက်မရှိဘူးရိုက်နေကြလည်းမဟုတ်တဲ့အတွက်ဒါကကိုကလိုရလိုရသလိုပြင်ရမယ်အပိုင်းမျိုးရှိတယ်။အဲ့ဒါလေးတော့ဒီထားဖို့လို့လဲဆိုတော့အရင်ဆုံးအနေနဲ့ကျွန်တော်ဒီမှာ site ကို220လောက်နဲ့ခမ်းမယ်လို့ရိုက်ကြည့်လိုက်မယ် အာပြီးသွားရင်တော့ကျွန်တော်တို့ဒီအပေါ်မှာ alignment ၃ခုရှိမယ်ဗျာနော်ဒီ alignment ၃ခုရဲ့အမှာကျွန်တော်တို့ဒီမှာ alleges ၄ခုဖြစ်တဲ့ center alignment လေးကျွန်တော်တို့တစ်ချက်ယူလိုက်မယ်။ပြီးလဲဆိုတော့ကျွန်တော်ရိုက်မဲ့ကောင်းစဉ်က center alignment လေးနဲ့ကျွန်တော်တို့ရိုက်မှာအဆင်ပြေမှာဖြစ်တဲ့အတွက် center alignment လေးယူလိုက်တယ်မှာ။ဆိုတော့ center alignment လေးတစ်ချက်နေပြလိုက်လို့ရှင်တော့ဆက်ပြီးတော့ကျွန်တော်ဆားရဲလို့ရပါပြီ။ ဒီဒါစင်တော့ကျွန်တော်ရိုက်မယ်ခေါင်းစဉ်စာလေးရက်ဒါလေးပဲဗောနော်ပြီးต่อတဲ့ခါကျတော့ဒီမှာကျွန်တော်တို့ဒီမှာ layer လေးရှိမယ်ဗောနော် layer palette လေးရှိမယ်ဒီ layer palette လေးမှာဒီမှာအခုကျွန်တော်တို့ကဒီမှာ type 2နဲ့ကျွန်တော်တို့ click တစ်ချက်နှိပ်လိုက်ပြီဆိုရင်ဒီမှာ auto layer တခုကျွန်တော်တို့โดလာပါလိမ့်မယ်ပြပါเนาะဆိုတော့ဒီ layer 1ဆိုတဲ့ဟာလေးရှိမယ်အဲ့လေးကိုတစ်ချက်တွားပြတော့မှာတွားနှိပ်ပြီးတော့မှာဒီစာလေးကိုအဆုံးသတ်လိုက်ဗောနော်အဲ့ဒါမဟုတ်ဘူးဆိုရင်ကျွန်တော်တို့ keyboard မှာက คีย์บอร์ดมาบาสิเลยส่วนอันเดอร์โซรคีย์อ่ะ2คุษย์ชีเลยเปียเนาะอันเดอร์คีย์2คุษย์ชีเลยเจ้าเรานี่ซาย้ายเด่เปมอันเดอร์คีย์ตะลุ2คุษย์ชีเลยน้าไปแล้วดิแคลคูเลเตอร์เปมอันเดอร์คีย์2คุษย์ชีเลยเออไอ้อันเดอร์คีย์2คุอ่ะโฟโต้ช็อปทำเนี่ยมาดิอันเดอร์คีย์2คุอ่ะกวัจาแจ่ชีบาเลยเปียเนาะบาเลยส่วนเจ้าเราก็ซาย้ายนี่เองดิสะโลมมาชีอันเดอร์คีย์อจี2คุเปอจี2คุก็เจ้าเราเหน็บเลยส่วนดาเอาแต่จาวซีนเนี่ยติงเกดตาบาเนาะเอาแต่จาวซีนเนี่ยคีย์บา တကယ်လို့ကိုကဒီမှာ calculator ရဲ့ညာဘက်ခြမ်းမှာအဆုံးဆုံးမှာ e ဟိုပါဘောနော် enter ဆိုတဲ့ခီးလေးရှိရအေး enter ဆိုတဲ့ခီးလေးကိုကျွန်တော်နှိပ်လိုက်မယ်ဆိုရင်ဒီ layer လေးကိုတွားပြီးတော့နှိပ်ပြီးတော့အဆုံးသက်လိုက်တာနေအတူတူပဲဟုတ်ပြီနော်အဲ့တော့ဒီ calculator enter key ကိုပဲနှိမ့်နှိဒီမှာ click ဒီ layer 1ဆိုတဲ့ဟာလေးကိုပဲလာပြီးတော့နှိမ့်နှိချိန်တဲ့ဟာလို့ပါဗျဒါဆိုရင်တော့ဒီမှာဒီကာစာလေးပျောက်တော်လေးမယ်နော် okay ဒါဆိုရင်တွန်တာခေါင်းစဉ်တက်ကိုကျွန်တော်ရိုက်ပြီးပေါ့ဒါပြီးတော့တခြားမှာပြင်ဒီစလုံးဟာတေးနေတယ်ဆိုရင်အဲနည်းနည်းလေးကျွန်တော်ပြန်ပြီးတော့มา チェライメローアてろကျွန်တော်တို့ပြင်ပြမှာပြင်နိုင်မယ်โอเคဒါဆိုရင်အရင်ဆုံးအနေနဲ့ဒီဆာလီယာကျွန်တော်တို့စိတ်ထဲမှာနည်းနည်းတေးရနေပါဘောနော်တေးနေတဲ့ခါကျတော့ဒါလေးကိုကျွန်တော်တို့အာနှစ်ကျောင်းဆင်းနိုင်မယ်ဗျနှစ်ကျောင်းဆင်းမယ်ဆိုတော့ဒီချားတဲ့ဒီ type 2လေးနဲ့ဘောနော်ဒီနေ့ကတစ်ချက် clip ပြနှိပြီးတော့မှာ keyboard က alter key တစ်ချက်ခေါက်လိုက်မယ်ဒါဆိုရင်အောက်တကြောင်းဆင်းသွားလိမ့်မယ်ဒါမဲ့အောက်တကြောင်းဆင်းတဲ့ခါကျတော့ဒီမှာဆလုံးစီစားနှစ်ကျောင်းကထန့်နေပါဘောနော်အဲ့ဒါဆိုရင်တို့ဘာဘာစကားပြောတော့လေဆိုရင်စာကြောင်းအစိကြေးရစကားပြောတော့လိမ့်မယ် โอเคแล้วส okay, bon so, ่วนเราတို့ဘယ်လိုပြင်မလဲအဲ့တော့ဒီမှာခုနဒီ character box လေးပျောက်သွားတယ်ပေါ့နော်ဒါ window ရဲ့ character box လေးတစ်ချက်ပြန်ခေါ်មဲဆိုတော့အရင်ဆုံးနေနဲ့ဒီစာနှစ်ကြောင်းကိုကျွန်တော်တို့ဆက်လက်ပြီးလိုက်မယ်အဲ့ဘယ်လိုလောက်လေးရလေဆိုရင် keyboard က control key ရ e ဲ e, ့ a ရ no. e ဲ့တ e ွ u, no. okay, ဲနှ e aro, ma, jan, o, i, ိပ်လေပါနော် control a တွဲနှိပ်လာလို့ရှင်ဒီစာတွေအကုန်လုံးဆက်လက်ဝင်သွားလိမ့်မယ်โอเคပြန်တော်ရဲ့ခါကျတော့ဒီမှာကျွန်တော်တို့ဒီ character box တင်မှာဆိုပါရှိမှာဆိုတော့ဒါ line spacing လို့ခေါ်ရဲ့ပေါ့နော်ဒီ နာလေးမှာ line speed 쟁ဆိုတဲ့ဟာလေးရှိတယ်။ဒါလေးကိုကျွန်တော်အခုဒီမှာ37.47ဆိုတော့တွားပေါ်နေရတယ်ပေါ့။ဆိုတော့အဲ့ဒီဟာလေးကိုကျွန်တော်တို့ကဒီမှာစားကြောင်းကစိတ်နေရဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ကချက်ပေးရမယ်။ချက်ပေးမယ်ဆိုတော့ဘလောက်ထားမလဲ။ BM မြားလေးကျွန်တော်နှိမ့်လိုက်မယ်ဆိုရင်38တက်ကြီးတယ်ဆိုရင်မရှိဘူးလို့ဆိုတော့ဒီမှာအဲ48လို့60လို့92လို့စသဖြင့်လေးရှိတာပေါ့နော်။ဒါဆိုရင်ကျွန်တော်48လေးနှိမ့်ကြည့်အောင်။ဒါဆိုရင်ဒီမှာနည်းနည်းလေးတော့အဆင်ပါတယ်တမက်မရသေးဘူး။အဲ့တော့ကျွန်တော်ဒီမှာ92လောက်ထားမယ်။ဒါလည်းမရသေးဘူး။ အော်ခေါင်းနေစက်နှစ်ထပ်ကြီးရတယ်မရှိတော့ဘူးဒါဆိုရင်ကျွန်တော်တို့ဘယ်လိုလုပ်မလဲဒီအခွင့်အရေးတန်ဖိုးကိုကျွန်တော်တို့ဖြတ်ပြကြည့်ပြီးတော့မှတန်ဖိုးတစ်ခုရိုက်ကြည့်ပါတော့ဥပမာကျွန်တော်120လောက်ရိုက်လိုက်မယ်အဲဒါဆိုရင်သူအောက်နေနေလေးပို့ဆင်းလာတာကိုကျွန်တော်တွေ့ရမယ်နောက်ပြီးတော့သူ့ထက်နေနေလေးပို့ပြီးတော့ခြေကျင်နေတဲ့ဆိုရင်လည်း150လောက်ပြင်လိုက်မယ်ပို့ out သူအောက်နေနေလေးခွာပါလိုက်မယ်ဟုတ်ပြီနော်အဲ့လိုလေးမြင်ရလိုက်မယ်ရပြီဆိုရင်ကျွန်တော်တို့ကအဲထုံးစံတိုင်းပဲခုနကကျွန်တော်တို့ calculator အ enter key ကျွန်တော်ခောက်လိုက်ရတယ်ဒါမို့ဒီမှာရိုက်နေတဲ့ layer ကို click တစ်ချက်လာထောက်လိုက်ရတယ် okay ครับเนาะဒီလုံငယ်စင်ပြီးသွားပြီဗော။အော်ပြီးတော့တဲ့ခါကျတော့ဒီမှာဆလုံအရွယ်စားလေးရာနည်းနည်းလေးသိနေလေးထင်ရတယ်ဗောနော်။အော်ရွယ်သားနည်းနည်းသိနေလေးထင်ရဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ကနည်းနည်းလေးချက်လိုက်မယ်။ချက်လိုက်မယ်ဆိုတော့ကျွန်တော်ကဘယ်လိုလုပ်မလဲဆိုရင် type 2လေးနဲ့ကျွန်တော်တို့ဒီဂျာလက်တစ်ချမ်းနှိပ်လဲဗောနော်။နှိပ်ပြီးတဲ့ခါကျတော့ကျွန်တော်က control a ဆိုပြီးတော့ကျွန်တော်နှိပ်လိုက်မယ်။နှိပ်ပြီးပြီဆိုရင်ကျွန်တော်တို့ဒီပုံမှာဆလုံရွယ်စောင်းကိုဒီမှာ120လို့ထားခဲ့တယ်။ဒါကိုကျွန်တော်တို့အဲဒီမှာ150လောက်ပြင်ပြီးတော့မှာပြင်ကြည့်လိုက်မယ်ဗောနော်။ဆိုတော့နည်းနည်းလေးကြည့်လာ တန်ဖို့မပြင်းကျင်ဘူးဆိုရင်အဲလွလွယရတဲ့နီးလဲနေရာတော့အများကြီးရှိတယ်။ဟုတ်မှာတချို့အကြော်ရလဲကီးဘုတ်ကနေတူကနှိမ့်တာမျိုးကြီးရှိရမှာနော်။ control key ရယ် shift key ရယ်ဒီ greater than ပေါ့နော်။ greater than နဲ့ less than အဲ control shift ကိုဖြိမယ်။ပြီးွားတဲ့ခါကျတော့ greater than ကိုနှိမ့်မယ်ဆိုရင်ဒါစလုံးကိုတူကအဲ ကြည့်ရသေးတာပေါ့နော်အဲ့လိုမျိုးရှိတယ်တန်ဖိုးကိုလာပြီးတော့ချက်တန်ဖိုးကိုတို့ပေးလိုက်တယ်တန်နေအတူတူပဲတကယ်လို့ကွာဒီဆလုံးလေးကိုသေးချင်တယ်ဆိုရင်အခုလိုမျိုးဒီပေါ့ control a နှိပ်ထားတယ် all select နှိပ်ထားတဲ့အချိန်မှာကျွန်တော်က control shift ရဲ့ less than ဆိုရလီတွဲနှိပ်မယ်ဆိုရင်ဒါဆလုံးလေးတွေသေးလိုက်တဲ့အားမျိုးပေါ့နော်ဆိုတော့ကိုကအဲ့လိုမျိုးလှုပ်ချင်တယ်ရတယ်တန်ဖိုးဒီတန်ဖိုးကိုလာပြီးတော့မှပြင်ချင်တယ်ဆိုရင်လည်းပြင်လို့ရတယ်ပေါ့โอเคဒါဆိုရင်တော့ဒီအထိဆိုရင်ဒါကျွန်တော်တို့ဒီဆလုံးလေးတွေကတော့အဆင်ပြေပြီပေါ့နော် ဒါဆိုကျွန်တော်ဒီမှာ move tool လေးတစ်ချက်ရွေးလိုက်မယ်။ရွေးပြတဲ့ခါကျတော့ကျွန်တော်နောက်တစ်ခုဒီမှာဘောနော်ဒီစာလေးယာဒီစာရွက်ရဲ့အလေကြားရလာမကြောက်ဘူးလားကျွန်တော်တို့ကကြည့်လို့ရတယ်ပြနော်ဘယ်လိုကြည့်လို့ရဆိုဒီစာလေးကိုနှိပ်လိုက်နှိပ်ပြီးတော့ဆွဲကြည့်လိုက်။ဆွဲလိုက်လို့ရှိရင်ဒီမှာအလေကတူကမြင်းညောင်လေးတချောင်းပေါ်လာလိမ့်မယ်ဇလာ။ဒီအလေနာလာပါလိဒီလိုရှေးမြင်းညောင်လေးတချောင်းပေါ်လာလိမ့်မယ်။ Okay ဒါဆိုရင်အဲဒါမျိုးပေါ့နော်ဒါမျိုးဆိုရင်ဒါဒီစာဒီဒီစာရွက်ရဲ့အလေတဲ့တဲ့ကိုတော့ကြားနေတဲ့ပုံစံမျိုး အဲ့အလိုလီတည်ရမယ်ပေါ့ဒါအခုကျွန်တော်တို့ဒီမှာ CC version နေမှာပါတဲ့ feature တခုပေါ့နော်တကယ်လို့ C3 သုံးတဲ့လူတွေကျတော့အဲ့လိုမျိုးမတွေ့ရဘူးပြเนาะဆိုတော့အဲ့ဒါခံမဲပြီးတော့ပဲဒီအလင်းအရက်ကိုကျွန်တော်တို့ခံမဲပြီးတော့ထားလို့ရပါမယ်ပေါ့နော်ဆိုတော့နောက်တစ်ခုကကျွန်တော်တို့봐လို့မလဲဆိုရင်သူ့ရဲ့အောက်ကိုကျွန်တော်တို့ကစာလေးတွေရိုက်တော့မယ်ပေါ့နော်စာလေးတွေရိုက်တော့မယ်ဆိုရင်ဘယ်လိုရိုက်ကမလဲဆိုတော့ဒီစာရွေးလေးကိုကျွန်တော်တို့ချုပ်ကြည့်နိုင်မယ်เนาะအစအနေဆုံးချုပ်ကြည့်နိုင်မယ်ဆိုတော့ control ရဲ့0ရဲ့ကျွန်တော်တို့တွဲနိုင်နိုင်မယ်ဆိုရင်ဒါ ဒီဆ ਾਇ ကာဒီမော်နီတာနဲ့ဖစ်ဖြစ်တော့တော့တွေ့ရမှာပေါ့เนาะโอเคဒါဆိုရင်တော့ဒီအရင်ဆုံးအနေနဲ့ကျွန်တော်တို့ကဒီအောက်ဖက်မှာဆ ਾਇ ရဲမယ်ဆ ਾਇ ရဲမယ်ဆိုတော့ကျွန်တော်တို့ရိုက်မယ်စာဒီတစ်ချက်ကြည့်မယ်ပေါ့เนาะဗားလေးလဲဆိုရင် အခုကျွန်တော်တို့ပြထားတဲ့စာဘာရှိလေဆိုတော့ဒီမှာအလူရှင်နံမဲစင်းရေပေါ့နော်အလိုက်ကြီးရိုက်မြဲကျွန်တော်တို့စိုက်ရိုက်မြဲစာဒီစင်းဆိုရရှိမြဲအမြီဆိုရရှိမြဲအဲ့နောက်ပြီးရဲ့ခါကျတော့ဒီမှာအလူငွေကြက်ပေါ့နော်ဘလောက်ဘလောက်ဆိုရရှိမြဲဆိုတော့အဲ့ဒီမှာဒီကြော်တစ်ချက်စဉ်းစားမှာကကျွန်တော်တို့ရိုက်မြဲစာဒီဒီမှာလူဒီ38ရောက်ရှိတယ်ဟုတ်ပြီနော်38ရောက်ရှိတယ်ဆိုရင်ကျွန်တော်တို့အခုယူထားတဲ့စာရွက်ပို့ဒီဘက်ကနေပြီးတော့မှာ19ရောက်ရိုက်မြဲပေါ့နော်ဒီဘက်ကနေပြီးတော့မှာ19ရောက်ရိုက်မြဲ ဆိုတော့ callin နှစ်ခုကိုကျွန်တော်တို့ထားပြတယ်မှာ19 19ရောက်စီရိုက်မယ်ဗောနော်အဲ့လိုမျိုးရိုက်မှာဗျာဒါဆိုရင်ကျွန်တော်တို့အဲ့ဒါကိုဘယ်လိုလုပ်ရအောင်လဲဆိုတော့ဆိုင်းရဲ့တော့မျိုးဆိုရင်ထုံးစံအတိုင်းကျွန်တော်တို့က type 2လေးကျွန်တော်တို့ယူလိုက်မယ်ယူပါလို့ရှိရင်တော့ဒီနေရာမှာအာရိုက်မယ်နေရာမှာ click တစ်ချက်နှိပ်ဗောနော်အဲနှိပ်ပြီးတော့လဲခါကျတော့ကျွန်တော်တို့အခုကဒီမှာနည်းနည်းလေးချက်ကြည်လိုက်မယ်အခုကျွန်တော်တို့ရိုက်မယ်ဟာက အဲ့တော့ဒီမှာကြည့်မယ်ဆိုရင်ကျွန်တော်ရိုက်မယ့်စာတွေအာစင်ဆရာတကော်လန်ရှိမယ်နော်ဒီပြီးလို့ရှိရင်အမီပြီးလို့ရှိရင်အလူငွေကြက်အဲ့အဲ့လိုရှိမယ်ပေါ့အဲ့တော့ရိုက်တဲ့အချိန်တိုင်းကျွန်တော်တို့ကဥမာစင်အမီအလူငွေကြက်ကိုကျွန်တော်အဲ့လိုမရိုက်တော့ဘူးနော်အမရိုက်ဘဲနဲ့ကျွန်တော်ကဘယ်လိုရိုက်မလဲဆိုရင်ဥမာဒီဘက်ကစင်ဆိုရင်လေစင်နဲ့ပဲတက်ပြီးတော့ကျွန်တော်တို့ကအကောင်လုံးတန်းစီရိုက်သွားမယ်အမီဆိုရင်လည်းအမီအကောင်လုံးတန်းစီပြီးတော့ရိုက်သွားမယ်ဒီဘက်ကအာအလူငွေကြက်ဒီကော်လန်ပေါ့နော်ဒါလေးကိုကျွန်တော်တန်းစီပြီးတော့ရိုက်သွားမယ် โอเคဒါဆ okay, no, so ိုရင်ကျွန်တော်ပြောရတဲ့နားမလဲဆိုရင်အခုရိုက်ပြရမယ့်ပုံစံတစ်ချက်လာပြီးတော့ကြည့်ပြပါတော့။အဲ့တော့အရင်ဆုံးအနေနဲ့ကျွန်တော်တို့ကဆလုတ်အမျိုးအစားပေါ်ကိုလိုချင်တဲ့ဆလုတ်အမျိုးအစားလေးတစ်ချက်ပြင်လိုက်မယ်။ဒီမှာတော့ကျွန်တော်တို့ W02 နဲ့ရိုက်လိုက်မယ်။အားပြီးတော့တဲ့အခါကျတော့ဆလုတ်အွေအစားကိုဘလော့ထားမလဲဆိုတော့တော့ဒီမှာမသိဘူးဗောနော်။မသိတဲ့အခါကျတော့ကိုအသင့်ပြင်မဲ့အွေအစားတစ်ခုပဲထားလိုက်မယ်။ပြီးတော့တဲ့အခါကျမှအဲလိုအပ်တဲ့လိုကျွန်တော်ပြင်ပြီးတော့ပြင်မယ်ပေါ့။အဲ့တော့ဒီမှာတော့ကျွန်တော်ဒီမှာ size ကို120လောက်နဲ့ကျွန်တော်ထားပြီးတော့ရိုက်လိုက်မယ်။ alignment ကိုတော့ကျွန်တော်ဒီမှာ အလိုက် left နဲ့ကျွန်တော်ရိုက်ရမယ်နော်ဒါလေးတစ်ချက်နေမယ်ဗျโอเคပြီးတော်တဲ့ခါကျတော့ဒီမှာဆိုရင်ကျွန်တော်တို့ကဥမာတစ်ဖက်ကိုကျွန်တော်တို့က16ရောက်ထားမှာလी 16ရောက်ထားမှာဖြစ်တဲ့တော့ကျွန်တော်တို့ကတစ်ကနေ16ဒီကိုတစ်ချောင်းကြီးစင်းပြီးတော့ကျွန်တော်ရိုက်သွားမယ်ဆိုတော့ဒါလေးကိုတစ်ကိုရိုက်မယ်ပြီးရင်အဲ့တချောင်းစင်းမယ်နှစ်ရိုက်မယ်အဲ့တချောင်းစင်းမယ်သုံးရိုက်မယ်ဟုတ်ပြီနော်အဲ့လိုလေးပဲကျွန်တော်ကတစ်ကနေ16ဒီကိုကျွန်တော်ရိုက်သွားမယ်ပေါ့ โอเคได้ซื้อเนี่ยဒီမှာတော့ကျွန်တော်ရိုက်မပြတော့ဘူးရိုက်လို့ရှင်တော့နည်းနည်းလေးကြာပါမလို့เนาะကြာမှာဖြစ်တဲ့အတွက်အခုဒီအေဇေထဲကရိုက်ပြီးသားဟာကိုပဲကျွန်တော်ကူးလိုက်မယ်ပေါ့เนาะဒီကနေ19:00တိကိုကျွန်တော်တစ်ခါကူးလိုက်မယ်ဟုတ်ပြီဒီချက်ဒီကဟာကိုကျွန်တော်ဖြတ်လိုက်မယ်เนาะဖြတ်ပြီးတော့ခုနကကျွန်တော်တို့ကူးလာတဲ့ဟာကို Ctrl V ဆိုပြီးတော့ကျွန်တော်တို့ခေါ်လိုက်မယ်โอเคဒါဆိုရင်ကျွန်တော်တို့ဒီမှာစာရွက်ကိုဒီစာရွက်ထဲကိုပေါ့เนาะတက်ကနေ19:00တိရလာလေးမယ် อ่าฟูเจอร์เชอรี่เนี่ยเราก็เราย้ายได้ปုံสารแล้วทีนี้เราก็ย้ายตาไปหอบนี่เนาะอ่อตะดั้นจี้ที่ Sori ตะกอลันจี้นี่เราก็ย้ายไล่ตาหมดเนาะย้ายไปแล้วไอ้คาจ้ะเราเอ่อบาเลลเลยส่วนอู้ดิมาส่วนเอซาเยอะกว่าเราก็ทีโลนี่ฉုံไล่เลยเนาะฉုံไว้แล้วไอ้คาจ้ะเราอู้ดิมาเราก็16หยอดซาเนาะ16หยอดซาซะแล้วดีซานี้เราก็คอนโทรล A เสร็จแล้วเราก็ออลเซเลคเปลี่ยนเลลเลยเปียนုပ်ไปแล้วไอ้คาจ้ะเราบาเลลเลยส่วน အစစ်ဒီစားချောင်းအစိုက်အချေးကိုကျွန်တော်ပြင်လိုက်တာပေါ့နော်ဒီ၁၉ချောင်းကိုကျွန်တော်ကဒီစာရွက်နဲ့အပြည့်ကျွန်တော်လုပ်ချင်တာအဲ့ဒီတော့ကိုကျွန်တော်ဘယ်လိုလုပ်လဲဆိုတော့အဲကျွန်တော်တို့ဒီမှာအခုဆိုရင် window ရဲ့ကာရက်တာဆိုတဲ့ဟာလေးတစ်ချက်ပြန်ခေါ်လိုက်မယ်နော်အဲ့ line spacing ရဲ့ဒီမှာ150လို့ပုံနေပြန်ဆိုတော့အဲ့ line spacing ကိုကျွန်တော်တို့ဒီမှာ line spacing 100လောက်နဲ့အဲပြန်ပြီးတော့ပြင်လိုက်မယ်ဒါဆိုရင်เนเนလေးเจ๊ွားတယ်ပေါ့နော်เนเนလေးเจ๊ွားတယ် ကြည့်ရနေနေလေးကျွန်တော်တို့ထပ်ပြုံးมาเลล้วလိုရရေးပြာဒီအောက်မှာလွတ်နေတည်တာရှိသေးတယ်ဗောနောအိုကေကိုက220လောက်ထားမဲ့ဆိုရင်လှားလိုရတယ်ဟုတ်ပြီဒါတော့ line space ကိုကျွန်တော်တို့ဒီမှာဒီပဲ decal lenser အတွက်ကိုကျွန်တော်အဲ့လိုပြင်လိုက်တာဒါကအခုရိုင်းနေချမ်းလူဆိုတော့အရန်လွယ်တယ်เนาะဘာမှမခက်ဘူးโอเคဒါဆိုရင်တော့ တချမ်းသာတော့ကိုကျွန်တော်ရပြီဒါဆလုံအရွယ်စားလဲကိုကတေးနေသေးတဲ့ထင်လို့ရှင်ဒီမှာ site ကို150လောက်ကျွန်တော်တို့ပြင်လဲလို့ရသေးတယ် site ပြင်မှာဆိုတော့ဒီပုံမှာပြင်ပေါ့နော်ဒါမို့လို့ဒီနေရာမှာလဲကျွန်တော်တို့ပြင်လို့ရသေးတယ် site ကိုဒီမှာ150လောက်ကျွန်တော်တို့ပြင် ਲੈ မယ်ဟုတ်ပြီဒါတော့ကိုစာအနည်းများပေါ်မှာမူတည်တယ်ပြိရိခါကျတော့ကိုယူထားတဲ့စာရွယ် site ပုံမှာမူတည်တယ်အဲနောက်ပြီးတဲ့ခါကျတော့ဒီမှာဆိုရင်ကျွန်တော်တို့ အဲဂျိုက်ပတ်များနေတော့အဓိကတော့ရိုက်ပတ်များလာလို့ရှင်တော့ဘယ်လိုလုပ်ရမလဲဆိုတော့ဆင်သားတက်သွားမယ်ပေါ့နော်အဓိကအများကြီးလေးလေးကျင်းမယ်ဆိုရင်တော့ទីပါလိမ့်မယ်။ Okay ဒါဆိုရင်တချမ်းစာတွက်ကိုကျွန်တော်တို့ရရပြီပေါ့နော်ရရပြီဆိုရင်ကျွန်တော်တို့မှအာဒီ layer တစ်ခုထပ်ထုတ်လာမယ်ပေါ့နော်ဒါလေးကိုကျွန်တော်တစ်ချက်ပြန်ထည့်လိုက်မယ်။ဒါဆိုရင်ပထမ column အတွက်ကိုကျွန်တော်တို့ဒံမျိုးရလာပြီ။အာဒုတိယအတွက်ကိုလည်းဒါပြန်ပြီးတော့မှတ်ထားပါပေါ့နော်ခုနကဆိုရင်ကျွန်တော်တို့ရိုက်လိုက်တာဒီအာကြီးမယ်ဆိုရင်ဒီမှာ size ကို150ထားတယ် line space ကို220ထားတယ်။ဟုတ်ပြီနော်။နောက်တစ်ကော်လံကိုလည်းကျွန်တော်တို့ရိုက်တဲ့အခါကျရင်လည်းအဲဒီအတိုင်းပဲ size 150အာ ဒီ line spacing အားလဲကျွန်တော်တို့က220အဲဒီအတိုင်းပြထားမှာအတူတူပြထားမှာဟုတ်ပြီနော်ဆိုတော့ဒါလေးကိုကျွန်တော်ဒီပဲ change ဆာလေးကိုတစ်ခါမရိုက်တော့ဘူးမရိုက်တော့ဘဲနဲ့ဒါလေးကိုပဲကျွန်တော်ကူးလိုက်မယ်ပေါ့အော်ဒီနောက်ထပ် layer တစ်ခုအတွက်ကိုကျွန်တော်ဒီမှာအဲ click တစ်ချက်နှိပ်လိုက်မယ်နော် click နှိပ်လိုက်ရလို့ရှိရင်ဒီမှာ layer တစ်ခုထပ်တိုးလိုက်မယ်အဲ့တော့အဲတည်းအားကိုကျွန်တော်တို့ဖျက်လိုက်မယ် control v ဆိုပြီးတော့ကျွန်တော်တို့ကော်လိုက်မယ် control fee ဆိုပြီးကျွန်တော်တို့ခေါ်လိုက်ပြီเนาะခေါ်လိုက်တဲ့အခါကျတော့ဒီမှာအာခုနကကျွန်တော်တို့ပြင်လိုက်တဲ့ဒီမှာ150ရေဒီဟာအာ220ရေအတိုင်းရှိနေပါဘူးเนาะတကယ်လို့ကိုကဒီထက်ဒါကအခုကျွန်တော်တို့အေဇေးတေးကဒါမြန်သွားကျွန်တော်အေဇေးတေးရဲ့ yai ထားပြီးသားဟာကိုကျွန်တော်လန်ကူလိုက်ရတာပါဘୁเนาะတကယ်လို့ကိုအပြင်မှာရိုက်မယ်ဆိုရင်တော့အေဇေးတေးမှာမရိုက်လဲရရတယ်ဒီထက်မှာတခါတဲ့အာတကြောင်းချင်းစီပါဘୁเนาะခုနရှေ့မှာကျွန်တော်တို့လုတ်ခဲ့သလိုမျိုး150 live price 220အဲဒါကုဒါကုဒီ ဒီလက်ကျင်ခဲရပြောတာပါเนาะတကယ်လို့ကိုကဟိုမှာရိုက်တဲ့ခါကျရင်တော့ကိုဘလောက်ထားမလဲကိုကစဉ်းစားလိုက်မယ်။โอเคဒါဆိုရင်တော့ဒီမှာဒီ move to လေးကျွန်တော်တို့ယူလိုက်မယ်ယူရလို့ရှိရင်ဒီဟာကိုကျွန်တော်တို့ကအာွှေ့လို့ရတယ်เนาะလိုအပ်တယ်လို့ကျွန်တော်တို့ွှေ့လို့ရတယ်အဲ့လေဒီထားပါ။နောက်တစ်ခါကျွန်တော်တို့ဒီမှာဒီ break ဟာကိုလည်းအဲ့ဒီတိုင်းပဲကျွန်တော်တို့ကူးလိုက်မယ်။အော်ဒီကိန်းလေးကျတော့လွတ်သွားပြီဆိုတော့လွတ်တက်ပြီဆိုတော့ဘာမှတော့ခက်ခဲမရှိပါဘူး။ဒါကလဲလေလေဟိုမလွတ်တက်တဲ့လူတွေအတွက်ဒါကနည်းနည်းလေးခက်ရခက်မှာပါလေနော်။ ဒါလေးကိုကျွန်တော်တို့ control v နဲ့တခါတည်းခေါ်လိုက်မယ်။ဒီမှာ site ကလည်း150ဒီမှာ line speed ညာ220တူအောင် auto ဖြစ်နေတာဖြစ်တဲ့အတွက်ကွက်တိဖြစ်သွားလိမ့်မယ်။ဟုတ်ပြီ။ပြီးတော့မှဒီຈောင်းနဲ့ဒီຈောင်းဒီလိုမျိုးညှိလိုက်ညှိတာတွေရတော့ကိုယ်ကပြန်ပြီးတော့မှညှိမယ်ပေါ့နော်။ Okay ဒီတိုင်းလေးပဲကျွန်တော်တို့စအောင်ရင်ဆိုအကြမ်းလေးလုပ်လိုက်မယ်။နောက်ကျန်တဲ့ဒီဘက်က30 sorry site 6ရောက်တဲ့ကောလေးကျွန်တော်တို့အဲ့ညှိတိုင်းပဲကျွန်တော်တို့ကုလိုက်မယ်ပေါ့နော်။ အဲ့ဒီမှာကလစ်တစ်ချက်ထောက်တိုင်းကိုဒီမှာ layer တစ်ခုတိုးလိုက်မယ်ပေါ့နော်။ဒါဒီ delay ဖြစ်မယ်။ဒါဒီ delay ဖြစ်မယ်။ဒါဒီ delay ဖြစ်မယ်။ဟုတ်ပြီနော်။အဲလိုလေးရှိမယ်။ဆိုတော့နောက်တစ်ခုအနေနဲ့ကျွန်တော်တို့ဒီမှာ LunaWave စင်လေး19ရောက်ကိုကျွန်တော်တို့ကူးလိုက်မယ်။ Okay ဒါတစ်ခုပေါ့နော်။နောက်တစ်ခုကျွန်တော်တို့ဒီ layer လေးကိုကလစ်ပြန်နေလိုက်မယ်။နောက်ထပ်ကြံနေဒီဘက်ကဟာလေးကိုကျွန်တော်တို့တစ်ခါထပ်ပြီးတော့မှကူးလိုက်မယ်ပေါ့နော်။ ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ရရမယ်စာလေးတွေကအကုန်လုံးတန်းစီပြီးတော့ရလာပြီเนาะဒါလေးယူကျွန်တော်တို့က봐လောက်ရမယ်ဆိုရင်အာညီရမညီရလေးတွေပြင်ပြီးတော့မှပြင်ပေးမယ်ဟုတ်ပြီဒါတို့ဒီဒီစာချောင်းပေါ့เนาะဒီစာချောင်းနဲ့ဒါနဲ့ညီလားဟုတ်ပြီเนาะဒါညှိလဲလို့ရှိရင်ကျွန်တော်တို့ကအခုဒီပုံစံရရဆိုရင်တော့ဒီမှာကျွန်တော်တို့ဒီ version မှာဆိုရင်တော့ဒီမှာရွှေ့တယ်နဲ့တို့ကမြင်ချောင်းကညီမညီဘူးတို့ကလိုက်ပြီးတော့မှ adjust လုပ်ပေးတယ် မြင်းကြောင်လေးတက်ခုပေါ်တယ်ဗျအဲ့အဲ့လေးကျွန်တော်တို့ကကြိပ်ပြီးတော့มาရွှေ့လည်လို့ရပါနော်တကယ်လို့ CA3 သုံးတဲ့လူတွေရအဲ့လိုမျိုးမရှိဘူးမရှိဘူးဆိုရင်ကျွန်တော်တို့ကပါလို့ရတယ်ဆိုတော့အဲ့ပေးတဲ့ပုံမှာကျွန်တော်တို့ကပေးတဲ့ဟိုနှိပ်လာနှိပ်ပြီးတော့ဒီမှာဆွဲချန်လာကြဒါဆိုခိုင်လိုင်းတက်ခုဒီမြင်းကြောင်လေးပေါ်ရမယ်ဗျာနော်အဲ့မြင်းကြောင်လေးကိုကျွန်တော်တို့ကစာလေးဦးဒီလိုလေးရှေ့ကြည်လဲရှေ့ကြည်ပြီးတော့ဥမှာဒီဆလုံရဲ့အပေါက်ဒါမျိုးလေးကတ်ထားလိုက်ပေါ့နော်ဟုတ်ပြီအဲ့လိုမျိုးဆိုရင်တော့အသိမ်းပြေးလိမ့်မယ်နော်အဲ့လိုမျိုးလေး ဒီ guideline ကိုကျွန်တော်တို့ကြည့်ပြီးတော့မှညှိလို့ရတယ်ပါလို့ဆိုတော့အပေါ်တစ်ခုကိုကျွန်တော်ညှိလိုက်တယ်အောက်ကဟာလေးကတော့အော်တိုညှိပါအော်တိုညှိပါမယ်ပေါ့နော်အဲ့လိုမျိုး၄တာ CL3 တမားရီအတွက်ပါကျွန်တော်လည်းလေးထည့်ပြောပေးတာပါတကယ်လို့ဒါကူဒီ version သုံးတဲ့လူတွေဆိုရင်တော့ကမ္ဘာကောင်းစားရမှာလို့လေဒါကတော့ကိုကဒီလို睡တဲ့တံနေကတော့သူကသူไลပီတော့ဒီမှာမြင်းညောင်းလေးတဲ့ပုံနာဖြစ်တဲ့အတွက်ဒီ guideline ကိုတော့ကျွန်တော်တို့မလိုအပ်ဘူး โอเคแล้วส่วนนี้ทีนี้โอ้น้าเลยมั้ยเทอมเนาะดาခုปกติก็ปกติเลยเนาะဒီမှာကလစ်နှိပ်နေมั้ยကလစ်နှိပ်ไว้ละရှင်เนาะဥပမာ100ကနေ36ဆိုရင်ဒီចောင်းစီဒီចောင်းစီဆင်းပြီးတော့ကျွန်တော်យាយသွားមក36ទី sorry 19ទីយាយသွားមកအဲပြီးတော့တဲ့ခါကြတော့အဲခုနောက်လိုမျိုးပေါ့เนาะဓာတ်ဒီဒီဓာတ်ခုဒီចောင်းဒီចောင်းយាយသွားတယ်ပေါ့យាយပြီးတော့တဲ့ခါကြတော့ control a စီပြီးတော့ကျွန်တော်ပြန်နှိပ်မယ်ဒီဟာ control a လို select အကုန်ပေးလာမယ်ပေးပြီးပြီဆိုရင်တော့ဒီမှာ စလိုအွေစားရယ်အဲလိုင်းစပေ့စင်ပေါ့နော်လိုင်းစပေ့စင်ကိုပြင်တဲ့အခါကျရင်တော့ဒီစာရွက်ကိုခြုံကြည့်လိုက်အဲခြုံကြည့်လိုက်လို့ရှိရင်တော့အဲလိုင်းစပေ့စင်ကိုသူကတံပိုးကြီးလိုက်လေအဲဒီကြောင်နဲ့ဒီကြောင်နဲ့လေနည်းနည်းလေးเจလာမယ်ပေါ့နော်เจလာတဲ့အခါကျတော့ကို့စာရွက်ရဲ့ဗယ်နေရအောင်ရောက်ပြီလေဥမာ19ဆိုပေမဲ့ဒီအဆုံးထိထားကျင်နေဆိုရင်လေအဲတံပိုးလေးတိုးပေးလိုက်ပေါ့နော်လိုင်းစပေ့စင်တံပိုးလေးကျွန်တော်တို့တိုးပေးရမယ်အဲတကယ်လို့ကိုကဒီအောက်ခြေတီမထားကျင်ဘူးဒီနောက်လောက်တီကိုပဲ19အဲဒီနောက်လောက်တီကို19ထားကျင်တယ်ပေါ့ဒါဆိုရင်တော့အဲလိုင်းစပေ့စင်ကိုလေဒါကိုလိုရတယ်လို့ပြင်ပေါ့နော် အဲ့လိုလေးပြ ෝජ င်တာပါဗျ။အိုကေဒါဆိုရင်ကျွန်တော်တို့ဒီမှာရាយရမယ့်စာလေးတွေကရាយရမယ့်စာလေးတွေကျွန်တော်တို့ရိုက်ပြီးပြီပေါ့နော်။အဲ့တော့ဒီမှာဘယ်နဲ့ညာနဲ့ကျွန်တော်တို့ညှိတာမညှိတာတော့ကြာတော့အကိုလိုအပ်သလိုပြင်ပါဗျာ။တစ်ချက်နှိပ်လိုက်တယ်နှိပ်ပွားလို့ရှိရင်တော့ဒီမှာဒီမှာကျွန်တော်တို့အပေါ်မှာနော်အော်တိုဆလတ်လေးရဆိုတော့ရွှေ့ပြေးတာရွှေ့ပြေးတာဖြစ်တဲ့အတွက်ဒါနှိမ့်ဒီလေးရအော်တိုရွှေ့တယ်ဒါနှိမ့်ဒီလေးရအော်တိုရွှေ့တယ်။ဟုတ်ပြီနော်ဒါနှိမ့်ဒီလေးရအော်တိုရွှေ့တယ်။အဲ့လိုလေးကြည့်ရမယ်။ဒါအော်တိုဆလတ်အလွတ်လိုပုံပါဗျ။ ဆိုတော့ဒါလေးကိုကျွန်တော်တို့ဒီမှာအဲ့တော့တခုရှိတာကကျွန်တော်တို့က봐လဲဆိုရင်အဲဒီဆိုင်ရွက်ရဲ့အလေးပေါ့နော်အလေးကိုကျွန်တော်တို့က guide line ချလိုက်ရတယ်ဥပမာဒီမှာဆိုရင်68လဲမရှိရယ်68လဲမကိုကျွန်တော်တို့ကဒီဘက်ကိုတဝက်ဝက်မယ်ဆိုရင်24လဲမပေါ့နော်24လဲမဆိုတဲ့နေရာမှာ guide line တစ်ခုလာချလိုက်ဒါဆိုရင်ဟိုဘက် channel ဒီဘက် channel နှစ်ချောင်းဖြစ်သွားလိမ့်မယ်အဲ့တော့ဒါကိုကျွန်တော်တို့ကဒီဘက်ကိုနည်းနည်းရွှေ့လိုက်မယ် ဟုတ်ပြီနော်ဒါဆိုရင်ဒီမျိုးလေးကျွန်တော်တို့ရလာလေးမြဲအရင်လွှဲပါနေပြအဓိကကျွန်တော်တို့ပါလဲဆိုရင်အဲไลฟ์စပစ်နေအလွတ်လို့တောပါနော်ไลฟ์စပစ်နေလေးရယ်စလုံး UI ဆာလေးရယ်ဒါလေးလေးညိတမ်းမြဲအော်ပြတောရဲ့ခါကျတော့နောက်ဆုံးဆိုရင်တော့ကျွန်တော်တို့ပါလို့မြဲဆိုဒီကောင်းကိုကျွန်တော်တို့ကဇာလှုပ်လိုက်တောမြဲနော်ဇာလှုပ်ဖို့တောကလှုပ်ဘုံလို့နီးရယ်အများကြီးရှိတယ်အဲကျွန်တော်ပြောပြတဲ့ပုံစံနဲ့လှုပ်လှုပ်လေးရတယ်တခြားကိုကြိုက်တဲ့ပုံစံနဲ့လှုပ်လှုပ်လေးရတယ်ဟုတ်ပြီအဲဒါဆိုရင်ကျွန်တော်အခုဘယ်လိုလှုပ်ပြမလဲဆိုရင်ကျွန်တော်တို့အခုဒီမှာဆိုရင် အခုဒီမှာစာရီပဲတီးတန့်ရိုက်တာပေါ့နော်ဒီစာရှီမယ်ဒီစာရှီမယ်စာရီပဲတီးတန့်ရိုက်တာရေဒီဟာဒီကိုကျွန်တော်တို့ကဒီမှာ group တစ်ခုဖွဲ့လိုက်មယ်ပေါ့နော်အဲ့တော့ group ဖွဲ့ပုံ group ဖွဲ့တာ layer တွေ group ဖွဲ့တာဘယ်လိုလဲဆိုရင်အခုဒီမှာဒီ DNA နေစမယ်ပေါ့နော် DNA နေစမယ်ဆိုတော့ကျွန်တော်ဒီနေရာတော့တစ်ချက်နှိမ့်တယ်အဲနေပြီးတော့တဲ့ခါကျတော့ဒီအထိပေါ့နော်ဒီအထိဒီ6ခုပေါ့6ခုကိုကျွန်တော် group တစ်ခုတွေထည့်มาဆိုတော့ဒီမှာဒီရှီဒီနောက်ဆုံးတစ်ခုကိုကျွန်တော် keyboard ကကျွန်တော် shift key တစ်ချက်ဖြည့်တယ်နော် shift key လေးကျွန်တော်ဖြည့်ပြီးတော့มาအဲ ไอ้เนี่ยတစ်ချက်နေဒါဆိုရင်ဒီမှာ layer 6ခုဆက်လက်ဝင်သွားလေးပဲရပြီเนาะ layer 6ခုဆက်လက်ဝင်သွားလေးပဲဆိုတော့ဒီအပေါ်က layer တစ်ခုမပအောင်ပြဓာတ်လေးကိုကျွန်တော်ခြံခဲ့မယ်เนาะဓာတ်လေးကိုခြံခဲ့မယ်ဆိုတော့အာဒီ layer တစ်ခုမပအောင် sorry ကျွန်တော်တို့ဒီမှာဒီ6ခုပဲเนาะဒီ6ခုပဲဆိုတော့ဒီ6ခုဆက်လက်ပြေးနိုင်မယ်ဆက်လက်ပြေးပွားလို့ရှင် control g ဆိုပြီးတော့တစ်ချက်နေမယ်เนาะ control g နေလဲတာနေဒီမှာ group တစ်ခုတည်းဝင်သွားပြီဆိုရင်ကျွန်တော်တို့မျက်လုံးဖျောက်မျက်လုံးတုံးဖျောက်လိုက်နေဒီမှာဒီ group ထဲရရှိတဲ့အားရေအကုန်လုံးပျောက်သွားလေးမယ်ဟုတ်ပြီเนาะ โอเคเอาเลยပြောနေတာပါဗျာအဲ့တော့အဓိက layer လေးတွေရှုပ်မနေအောင်ကျွန်တော် group ထည့်လိုက်တဲ့သဘောပါနော်ဒါပြီးတော့ရင်တော့ကျွန်တော် background color လေးတစ်ချက်ထည့်ကြရအောင်နော် Adobe ကိုကျွန်တော်ဒီမှာ background layer လေးတစ်ချက်ပြန်နှိပ်နေမှာအဲနှိပ်ပြီးတော့ဖြစ်ဆိုရင်တော့ဒီမှာ bar ရှာရှိမှာဆိုဒီ tool box ထဲကလဝါပုံလေးရအပေါ်မှာပေါ့နော် rectangle ဆိုတော့ tool လေးရှာမယ်ဗျာဒါလေးကိုဖိထားလေနော်ဖိထားလေးလို့ရှင်ဒီမှာ rectangle tool လေးရှာမယ်ဒါလေးတစ်ချက်နှိပ်ဗျာ keyboard shortcut ဆိုရင်တော့ u နဲ့ခေါ်လို့ရတယ်ဗောနော်ဒါလေးတစ်ချက်နှိပ်ပါဗျာ ဒီတခြားအခါကျတော့ဒီပုံမှာဆိုရင်ကျွန်တော်တို့ shape ဆိုတာလေးပဲယူလိုက်မယ်အဲ့တော့ color fade ပေါ့နော် fade မှာကျတော့ကိုဒီမှာကိုလိုချင်တဲ့ color ပေါ့ကျွန်တော်ကဒီဘယ်လိုလုပ်မလဲဆိုတော့ဒီအပေါ်ကခေါင်းစင်ကို color တစ်ခုယူမယ်ဒီအောက်ကစာရီကို color တစ်ခုယူမယ်ပေါ့နော်ဆိုတော့ဒီပုံမှာဒီပုံကခေါင်းစင်တဲ့ကိုကျွန်တော်ဒီမှာ color လေးတစ်ခုရွေးလိုက်မယ်ရွေးပွားလေးဆိုရင်တော့ဘယ်လိုလုပ်မလဲဆိုတော့ဒီခုဒီမှာ background layer လေးကျွန်တော်နှိပ်ထားတယ်ပေါ့နော်နှိပ်ပြီးတော့တဲ့အခါကျတော့ဘာလုပ်မလဲဆိုရင်ဒီအပြင်အနေပဲနှိပ်ပြီးတော့ကျွန်တော်တို့ဒီလိုလေးဆွဲလိုက်ပြ โอเคဒါဆိုရင်ကျွန်တော်တို့ဒီမှာတစ်ချက်ကြည့်ပါဒီမှာ property box လေးကြာလာလိမ့်မယ် CH3 မှာဒီ property setting လေးမရှိပါဘူးเนาะဆိုတော့ဒီမှာဆိုရင်ကြည့်မယ်ဆိုရင်ဒီမှာဒီ background ရဲ့အပေါ်မှာဒီလို layer လေးတခုတိုးလာတော့တွေ့ရမယ်ခုနကကျွန်တော်တို့ဆွဲလိုက်တဲ့ဒီမှာသတ်မှတ်လိုက်တဲ့ color တင်ဒါမျိုးလေးတက်လာတော့တွေ့ရမယ်မဟုတ်လားနောက်တစ်ခုကကျွန်တော်တို့ဒီဘာလဲဆိုရင်ဒီမှာပဲနှိပ်တာဒီအောက်ကပဲနှိပ်တာကြိုက်ကြနှိပ်ကြလို့ရအောင်เนาะပြီးတော့တဲ့ခါကျတော့봐လို့မယ်ဆိုတော့နောက်တစ်ခုနောက် color တစ်ခုကျွန်တော်တို့ထပ်ဆွဲမယ်ဒီတစ်ခါကျတော့ကျွန်တော်တို့ကအောက်က ဒီစာအတွက်ပေါ့เนาะအောက်ကစာအတွက်ကိုကျွန်တော်တို့ဆွဲမယ် sorry ဒီလိုလေးဆွဲလိုက်ပါဗျတာလေးအရက်ခုကျွန်တော်တို့ရလာလိမ့်မယ်เนาะဒါမျိုးလေးတွေ့ပါကြည့်ပါโอเคဒီအလယ်မှာရှုပ်နေတဲ့ဒီဟာလေးကိုကျွန်တော်တို့ဖြုတ်ပစ်လိုက်ရအောင်เนาะဒါမှ Move to လေးကျွန်တော်တို့ယူလိုက်မယ်ယူပွဲလို့ရှိရင်ဒီမြင်းကိုကျွန်တော်တို့အပြင်ဆွဲထုတ်လိုက်ဒါဆိုရင်ပျောက်သွားလိမ့်မယ်အဲ့တော့ကျွန်တော်တို့ဇင်ရောက်ကြည့်မယ်ဆိုရင်ဒါမျိုးလေးကျွန်တော်တို့မြင်ရမှာဗျအဲ့တော့ဇဲရအနေနဲ့လေးတော့မောင်းနေလို့ထင်ရပါဘောเนาะဒါပေမဲ့ကျွန်တော်တို့ကအဲဒီစာကို စလုံအယောင်မပြောင်းရသေးဘူးလေစလုံအယောင်လေးကျွန်တော်ပြင်ရမယ်ပုံမှန်ဆိုတော့ကျွန်တော်ပြောဖို့မေ့ချင်ခဲ့တာကဘာလဲဆိုရင်အရင်ဆုံးအရင်အနေနဲ့ကျွန်တော်တို့က background color ကိုအရင်ဆုံးရွေးချယ်ပြင်ရမယ်ကိုက background အယောင်နဲ့ကျွန်တော်တို့လုပ်ချင်တယ်ပေါ့နော် background color လေးအရင်ဆုံးတက်မှတ်လိုက်တက်မှတ်ပြီးတော့တဲ့အခါကြမှာပဲဆ ਾਇ ရတဲ့နေရာမှာတခါလေစလုံအယောင်ကိုတော့တခါလေပြင်လဲလို့ရတယ်โอเคနော်ဒါဆိုရင်じゃစလုံအယောင်လေးတွေကျွန်တော်တဆင့်လိုက်ပြီးတော့မှပြင်ပေးမယ်အဲ့တော့ကိုကလုံတက်ပြီဆိုရင်တော့ကြိုက်သလိုလုပ်လို့ရရတယ်ဟုတ်ပြီနော်အားလေးပြောချင်တာပါဆိုတော့အခုဒီမှာအရင်ဆုံးအနေနဲ့ type literature ယ e. ူမယ်ယူသွားလို့ရှင်တော့ဒီထဲမှာ click နှိပ်မယ် control a ဆိုတော့ကျွန်တော်နှိပ်မယ်ဗျနှိပ်ပြလို့ရှင်တော့ဒီမှာပေါ်မှာ font color list ရှိရဲဒါလေးတစ်ချက်နှိပ်ပါအဲနှိပ်ပြလို့ရှင်တော့ကိုယ်ကြိုက်တဲ့ font color list တစ်ခုယူထားလိုက်ပါဗျာเนาะပြီးတော့เนาะ okay ပေးလိုက်ဒါဆိုရင်ဒီစလုံး color list ပြောင်းတော့တော့တွေ့ရမှာပြီအဲ့တော့ဒါလေးတစ်ချက်ပြန်နှိပ်ပါပြီးသွားတဲ့ခါကျတော့ဒီမှာဒီဒီမှာ layer 6ခုရှိရပါเนาะဒီ layer 6ခုကိုလေကျွန်တော်အဲ့တိုင်လေးပဲ click တစ်ချက်နှိပ်တယ် control e နှိပ်တယ်။ oracle နှိပ်တာဒီမှာเนาะကျွန်တော် type 2နဲ့နှိပ်ပြီးတော့မှ click နှိပ်ပြီးရမှာ။ပြီးတော့ဆလောင်းအရာဘောเนาะအရာတော့ကျွန်တော်ဒီမှာအပြာဘောမှာကျွန်တော်အဖြူပဲထားပြီးတော့ရိုက်ပြလိုက်မယ်။ပြီးတော့တော့ဒီ layer လေးတစ်ချက်ပြင်ထောက်လိုက်မယ်။အဲ့တော့ဒီကြားလေးမှာတစ်ချက်ပြင်နေမယ်။အဲ့တော့ဒီ layer ချင်းစီကိုအတန်းလေးပဲကျွန်တော်ပြင်ပြီးတော့မှပြင်ပေးမယ်။အဲ့တော့အစားလေးကကျွန်တော်ပြင်ခဲ့တယ်ဆိုရင်ဒါကျွန်တော်ပြင်ပြီးတော့ပြင်စီရမလို့ဘောเนาะဒါကကျွန်တော် หลบไปได้บ่รู้ดากูเจนเราบ่เจนเราဒီဗီဒီယိုလုတ်တော့มาပဲတခါလုတ်ပြတော့ဖြစ်တဲ့အတွက်လွယ်တာလေးနည်းနည်းရှင်းပါတော့ဘွနော်ဆိုတော့ဒီမှာသလိုအဖြူအောင်လေးဒီကျွန်တော်ပြင်ပြင်လာပဲဗျခွေဒါဆိုရင်တော့ကျွန်တော်တို့ပြင်ပြီးတော့มาချက်ကြည်လာမှာဆိုရင်အဲကျွန်တော်ရဲ့ဒီဇရာပေါ့နော်ဇရာရိုက်ဖို့အတွက်ဒီမှာစာလေးတွေကျွန်တော်ဒီလိုလေးဖြစ်လာတာတွေ့ရပြီပေါ့နော် အပီဒေါတဲ့ခံကြတော့ကျွန်တော်ကဘာလို့မလုပ်လို့ဆိုရင်ဒီမှာတစ်ချက်ကြည်ပါအဲ့တော့ဒီမှာကျွန်တော်တို့ရိုက်ထားတဲ့ဟာလေးကအပေါ်ဒါရရောက်နေပါเนาะအပေါ်နေနေရောက်နေဆိုတော့သူ့ကိုကျွန်တော်တို့အောက်နေချပါမယ်အောက်နေချဖို့တော့ကဘယ်လိုလုပ်မလဲဆိုရင်ဒီ group ပဲတစ်ချက်နှိပ်ထားလေဘာเนาะ group တစ်ချက်နှိပ်ထားလေနှိပ်ပြောလို့ရှိရင်တော့ keyboard မှာကျွန်တော်တို့က down arrow လေးရှိရနော် down arrow လေးကိုဖိထားလေ keyboard က down arrow လေးဖိထားလဲလို့ရှိရင်သူက out ဒီလို out ဆင်းလာလိမ့်မယ်โอเคအဲ့လေးနားလင်ပဲရှင်းပါတယ်အပီဒေါတဲ့ခံကြတော့ကျွန်တော်တို့ကဒီမှာဆိုရင်ဇယားဆားပြီးတော့လှုပ်တော့မယ်ဘာเนาะဇယားလှုပ်ဖို့တော့ကကျွန်တော်က Microsoft တို့ဘာလို့မှလည်းမျိုးကျွန်တော်တို့ဒီ table ကိုဘလောက်ပင်တဲ့ panel ရောဓာတ်မျိုးခေါ်ကြနေတာလုံးလို့တော့မရဘူးเนาะမရဘူးဆိုတော့ကျွန်တော်တို့ကအ ድ ိကကျွန်တော်တို့က line 2ပဲတော့မှာဟုတ်နော် line 2ကိုကျွန်တော်တို့တော့မယ် line 2တော့မယ်ဆိုရင်လည်းဘလိုလုပ်မယ်ဆိုဒီမှာအခုဒီ rectangle အောက်စုမှာဆိုရင်ကျွန်တော်တို့ line 2သာရှိတယ်ဒါလေးတစ်ချက်နေပါဗျာ အဲနေပူတိုင်းပြဆိုရင်တော့ဒီအပေါ်မှာအပေါ်ဆုံး layer ပေါ့နော်ဒါလေးတစ်ချက်နှိပ်ထားပါပြ။ဒီ rectangle ရို့ဒီမှာ rectangle ဆွဲထားတဲ့နေရာဒီမှာကျွန်တော်လာနှိပ်လို့တော့မရအောင်နော်။ဗာပဲလို့ဆိုတော့ကျွန်တော်တို့အခု shape ဆွဲမှာလी shape ဆွဲမှာဖြစ်တဲ့အတွက်ဒီ shape ကျွန်တော်ထည့်ထားတဲ့ layer ဒီမှာကျွန်တော်နှိပ်ထားမှာဆိုရင်ဒီ layer နဲ့တော်ပြီပေါင်းပါလိမ့်မယ်။အဲ့အတွက်ဂျောင်း shape မရှိရတဲ့ layer ပေါ့နော်။တခုမှကျွန်တော်နှိပ်ထားလက်။နေပူတိုင်းပြဆိုရင်တော့ဒီအပေါ်မှာဆိုရင်ကျွန်တော်ဗာပြင်ရလဲဆိုတော့အာဒီအပေါ်မှာတစ်ချက်ကြည့်မှာဒီ setting လေးတွေပြင်မယ်။ပြဆိုတော့ဒီမှာကျွန်တော် ဒီနေရာမှာ shape clip နဲ့ထားပြီးပြင်ပေးမယ် color တော့ဒီမှာဇီးအားကိုကျွန်တော်ဖြူအောင်နဲ့ထားမှဖြစ်တဲ့အတွက်အဲ color ဆိုတဲ့နေရာမှာကျွန်တော်ဖြူအောင်နဲ့ရွေး ਲੈ မယ်ပေါ့နော် okay ပြီးတာတဲ့အခါကျတော့ဒီမှာ stroke ကိုကျွန်တော်ကမထည့်လဲရရတယ် အဲ့ပြီပြဆိုရင်ဒီမှာ line ရတော့ဒီမှာဒီ line အတိုင်းပဲထားလိုက်မယ်ပေါ့နော်ဆိုတော့ဒီမှာတစ်ချက်ကျွန်တော်တို့ပြင်ရမှာကအဝစ်တెంပိုကျွန်တော်တို့မပြင်းဘူး high တెంပိုကိုကျွန်တော်တို့ပြင်မယ် high တెంပိုကိုကျွန်တော်တို့7 ft လောက်ထားလိုက်မယ်နော်7 ft လောက်ကျွန်တော်တို့ထားလိုက်မယ်အဲ့တော့7 ft 5 ft 10 ft ပတ်ကွာလဲဆိုရင်ဒီမြင်းချောင်းရဲ့အထူးပွားပေါ့နော်အကြည့်သေးกว่าပါလိမ့်မယ်ဗျာเนาะကိုယ့်ဟာကိုယ်ကြိုက်တဲ့တెంပိုလေးထားပြီးတော့ပြင်ကြည့်ပါဆိုတော့ဒါလေးကိုကျွန်တော်ဒီမှာ နှိပ်ပြီးတော့ဆွဲလိုက်ရုံပဲပေါ့နော်ဆိုတော့အစွဲဖို့တော့ကျွန်တော်တို့မြင်းဖြောင်းထွက်ဖို့အတွက်လုပ်ရလိမ့်အဲ့တော့ကိုကျွန်တော်တို့က keyboard ကကျွန်တော်တို့ shift key လေးဖြीထားမယ်အဲ့တော့ shift key လေးကျွန်တော်တို့ဖြीထားမယ်ပြီးတော့မှဆွဲမယ်ဆိုရင်တော့မြင်းချောင်းဒီလိုအဖြောင်းလေးကျွန်တော်တို့ထွက်လာတော့တွေ့ရမယ်အဲ့လိုဆွဲပြီးသားဖြစ်ဆိုရင်တော့ keyboard sorry mouse ကိုကျွန်တော်တို့အရင်လွှတ်ပေးရမယ်ပြီးသွားတဲ့အခါကျမှ keyboard က shift ကိုကျွန်တော်တို့လွှတ်လိုက်မယ် ကြည့်မယ်နော်ဆိုတော့အဲ့ဒီနေရာတစ်ချက်ကြည့်ပါဦးညကျွန်တော်တို့ခုနပြင်လိုက်တာတော့သူက 7pg လို့လဲကျွန်တော်တို့ပြင်လိုက်တယ်ဒါပေမဲ့သူက0.72လို့ပြောတော့လာပေါ့နေပါဘွနော်ဆိုတော့ဒါလေးကိုကျွန်တော်တို့ပြင်မလို့မပြင်ပေးမယ် 7pg လာပြန်ပြင်လိုက်မယ် Okay ဒါဆိုရင်ဒီမှာနည်းနည်းလေးကြီးလာတော့ကျွန်တော်မြင်တာတော့လိမ့်မယ်ပေါ့နော်ဆိုတော့ဒီမှာ move to လေးကျွန်တော်တို့ရွှေ့လိုက်မယ်အဲ move to လေးရွှေ့ပြီးတော့ဒီမှာလွတ်တဲ့နေရာသာနှိပ်ကြည့်လိုက်ဗျာလွတ်တဲ့နေရာသာနှိပ်ကြည့်လိုက်ဒီမှာမြင်းတစ်ချောင်းကိုကျွန်တော်တို့ရလာလိမ့်မယ် ရပါတော့ဒါမျိုးမြင်တဲ့ခြောင်ကျွန်တော်တို့ရလာလိုက်မယ်အဲဆိုတော့ဒါအခုကျွန်တော်တို့လိုချင်တဲ့မြင်းကျောင်းလေးတော့ကျွန်တော်တို့ရလာပြီပေါ့နော်သူ့ကိုကျွန်တော်တို့ကနည်းနည်းလေးအောက်နည်းနည်းလေးချလိုက်မယ်အပြီးတော့တဲ့ခါကျတော့ဒီမှာဆိုရင်နောက်တစ်ချောင်းနောက်တစ်ချောင်းကိုလေကျွန်တော်တို့ကအဲ့လိုမျိုးလေးဆွဲတင်တာပေါ့နော်ဒါပေမဲ့ကျွန်တော်တို့မဆွဲတော့လေအလွယ်ကြီးပဲကျွန်တော်တို့လိုက်တော့မယ်ဆိုတော့အခါကျတော့ဒီမှာအခုပထမတစ်ချောင်းကိုကျွန်တော်တို့ဆွဲပြီးပြီဆိုရင်ဒီမှာကျွန်တော်တို့ကဘယ်နဲ့ လူဘယ်နှယောက်ရှိလဲဆိုတော့အလုံး16ယောက်ရှိရเนาะ16ယောက်ရှိတယ်ဆိုတော့ဒီမြင်းညောင်းကိုကျွန်တော်နောက်ထပ်16းးးထပ် بوا ရမယ်ပေါ့เนาะဆိုတော့ بوا ဒါကဘယ်လိုမှတ်ရမလဲဆိုရင်ဒီမှာကျွန်တော်တို့ရိုက်တဲ့စာဒီ16တန်းရှိလို့ရှိရင်မြင်းညောင်းဒီအတန်း20ရှိရမယ်ဥပမာလူကဒီမှာမြင်းညောင်းစားးးရရပေါ့เนาะ15းးးရှိတယ်ဆိုရင်မြင်းညောင်းက16းးးရှိရမယ်အဲလိုမျိုးလေးတချောင်းပို့နေရမယ်မြင်းညောင်းကအဲလိုလေးဆိုတော့ဒီမှာဒီကုကျွန်တော်တို့ဆွဲထားတဲ့လေးလေးတစ်ချက်ပြန်နှိပ်ပဲနှိပ်ပြီးတော့တဲ့ခါကျတော့ keyboard ကကျွန်တော်တို့ keyboard က control key ရယ် j ရယ်တွဲနှိပ်မယ်เนาะ အဲ့ဒီမှာကြည့်ပါဗျဒီမှာဆိုရင်ကျွန်တော်ဒီမှာအာ duplicate layers sorry duplicate layers ဆိုာရှိမယ်ပေါ့နော်ဒီပုံမှာရှိပါလိမ့်ဗျ duplicate layers ဒါလေးတစ်ချက်နှိပ်လိုက်ဒါဆိုရင် layer တစ်ခုပွားလာမယ်ပေါ့နော်အဲ့လိုဓာကြီးတို့ထပ်ခက်ခက်လာမနေချင်းလို့ဆို keyboard က control key ရဲ့ j ရဲ့တွဲနေလိုက်ရအောင်เนาะ j ကိုပြောရပါတော့ဒီ control j ကျွန်တော်ဒါလေးကိုဒီမှာတစ်ချက်နှိပ်ထိုင်မယ် control key ရဲ့ j ရဲ့တစ်ချက်နှိပ်မယ်ဆိုတော့ဒီမှာ layer တစ်ခုပေါ်လာလိမ့်မယ်ကျွန်တော်တို့ကဒီမှာ16ကြောင်းရှိရဖြစ်တဲ့အတွက်နောက်ထပ်16ကြောင်းထည့်ယူရပါမယ်เนาะအဲ့တော့မှဒီရှိနေတဲ့ဟာနဲ့ပေါင်းမယ်ဆိုတော့100ဖြစ်မှာဆိုတော့ဒါလေးကိုနောက်ထပ်1 2 3 4 5 6 0 8 9 10 11 12 13 14 15 16 17 18 19 okay ဒါဆိုရင်ဒီမှာ16ကြောင်းဖြစ်လာလိမ့်မယ်ဆိုတော့ layer ဒီအလုံး19ခုဖြစ်သွားပြီအများကြီးဖြစ်သွားပြီဟုတ်ပြီနော် ဆိ so, er so, so, ုတော့ဒါလေးကိုကျွန်တော်တို့ကဘယ်လိုလုပ်မယ်ဆိုရင်အခုနောက်ဆုံးကျွန်တော်တို့အဲဒီနှိပ်လိုက်တဲ့ဟာတစ်ခုပေါ့နော်ဒီအောက်ဆုံးအထိကိုကျွန်တော်တို့ကဆွဲချလာခဲ့မယ်ပြဗျာနော်ဆိုတော့ဒါလေးကိုကျွန်တော်တို့တစ်ချက်အဲ့တော့ဒီမှာမြားတင်ပြီးတော့ကျွန်တော်တို့နှိပ်မယ်ဆိုရင်နည်းနည်းလေးတော့ခက်ခဲတယ်ဗျာနော်အော်နည်းနည်းလေးခက်ခဲတယ်ဒါပေမဲ့ဟိုဒေချာလေးနှိပ်ပြီးတော့မှဆွဲချလာခဲ့ဆွဲချတဲ့နေရာမှာတူကအဲ keyboard ကထုံးစံတိုင်းပေါ့နော်တက်ပြောင်းနေကြာဖို့တော့က keyboard ကကျွန်တော်တို့ shift key လေးကျွန်တော်တို့ဖိထားပါဗျာ keyboard က shift key လေးဖိထားပြီးတော့ကျွန်တော်တို့အောက်ဆွဲမယ်ဆိုရင်ဒါအောက်ကိုဆင်းလာလိမ့်မယ်နော် အဲ့တော့မတ်စကိုအရင်လွတ်ကြမယ်ပြီးတော့မှကျွန်တော်တို့ keyboard ကိုလွတ်မယ်။ Okay ဒါဆိုရင်အဲတစ်ဒီအပေါ်ဆုံးမှာကျင်ပြီးတော့မှ19ဒီအောက်ဆုံးရောက်လာလိမ့်မယ်။အဲရပြီဆိုရင်ကျွန်တော်တို့က19ကနေကျွန်တော်တို့တစ်တီကို select ပေးလိုက်ကြ။အဲ့တော့19တစ်ချမ်းနေတယ်။ပြီးရင်ဒီတစ်ကို shift key ဖြီးပြီးတော့မှကျွန်တော်တစ်ချမ်းနှိပ်လိုက်တယ်။ဒါဆိုရင် layer 19ကိုအာ sorry layer 20ဒီ select ဝင်သွားလိမ့်မယ်။အဲ့ချိန်မှာကျွန်တော်တို့ဘာလုပ်လို့ရလဲဆိုရင်ကျွန်တော်တို့အခုလက်ရှိယူထားတာ move to เนาะဒီ move to နဲ့အလုပ်လုပ်နေတာ။ စော်ဒီပေါ်မှာဆိုပြပါရှိမှာလေဆိုတော့ဒီ adjust လုပ်တဲ့ key တွေရှိရေเนาะဒီမှာဆိုရင်ဒါလေးရှိမှာဒါလေးရှိမှာဟုတ်ပြီเนาะဒါလေးရှိမှာအဲ့တော့ဒါကဘယ်နဲ့ညာနဲ့ပေါ့เนาะဒါဆိုရင်အပေါ်အောက်တွေရွှေ့ရတာဒီအဲ့တော့ဒါလေးတစ်ချက် sorry ပါဒီကောင်းလေးပေါ့เนาะဒါလေးကျွန်တော်တစ်ချက်နေမယ်နှိမ့်လိုက်လို့ရှိရင်ဒီမှာကြည့်ကြည့်ပါဒီမှာရှိနေမြင်းကြောင်းတွေကိုသူကအညီအမျှသူကညှိပေးလေတယ်เนาะအဲ့တော့တစ်ချက်ပြင်ကြည့်ပါဒီမှာကြည့်မယ်ဆိုရင် ติจังเนี่ยติจังอ่ะเน้นๆเล็กๆอะมาต่อเลยเนาะตําโพเลยเน้นๆเล็กๆหล่อๆดิกองส่วนนี้ติมาดิสาเนี่ยเน้นๆเล็กๆลากัดตัวด้วยโอเคไอ้ตัวนี้เราเจอแล้วดิออซงสาเจ้าดิออซงติจังอ่ะเนาะออซงติจังเราเอาพอเน้นๆเล็กๆเปลี่ยนตินไปโบหล่อๆเลยครับโอเคเนาะเอาพอเน้นๆเปลี่ยนตินไปโบหล่อๆเลยเอาละดิเลเยอร์เล็กๆแต่ขาเปลี่ยนไปแล้วเซเลกเปลี่ยนไปได้มั้ยดาลิดิเฉ็ดเปลี่ยนให้นะอ่ะส่วนตูดิเอาพอเน้นๆเล็กๆเปลี่ยนตัดลาเราတွေ့อ่ะเลยมั้ย အဲ့တော့ကျွန်တော်တို့ကဗားပြီးသွားပြီလေဆိုရင်ဒီအပေါ်အတွက်ကိုကျွန်တော်တို့ဒီအပေါ်အပေါ်เนาะ line ကြီးကိုကျွန်တော်တို့ကထည့်ပြီးသွားပြီအရန်လွယ်ပါတယ်ဟုတ်ပြီเนาะအားပြီးသွားတဲ့ခါကျတော့ကျွန်တော်တို့ကဗားလောက်မှာလေဆိုရင်ဒီ16ပေါ့เนาะ16တက်ခုကိုကျွန်တော်တို့တစ်ချက်နှိပ်လိုက်မယ်ပြစ်ပြဘယ်ဟာပြပြပေါ့เนาะတက်ခုကိုကျွန်တော်နှိပ်လိုက်နှိပ်ပွားပြီးဆိုရင်တော့အဲ့ဒီတက်ခုကိုကျွန်တော်ပွားလိုက်မယ်ပေါ့เนาะဒီလို download မြင်အတွက်ကိုကျွန်တော်တို့ပြန်လုံပါ အဲ့တော့ဒါလေးတစ်ချက်နှိပ်တယ်နှိပ်ပြီးတော့ပြီဆိုရင်တော့အဲ control key ရယ် j ရယ်ဆိုပြီးတော့ကျွန်တော်တစ်ချက်နှိပ်လိုက်တယ်ဒါဆိုရင်သူက20ဖြစ်သွားလိမ့်မယ်ပေါ့နော်ဒီမှာ copy 20ဖြစ်သွားလိမ့်မယ်တစ်ခွတ်ထပ်တိုးလာတာပေါ့အဲ့တော့ကျွန်တော်တို့ကဒီအုပ်စုကိုကျွန်တော်တို့က control အဲဒီဒီ90ပေါ့နော်ဒီခုနကကျွန်တော်လှုပ်လိုက်တဲ့ဒီ line ဦးဒီမှာ select ပြေးလိုက်မယ် control ခုနကလိုပဲဒီအောက်ကဒီစာတွေကို group ဖွဲတလို့ပဲ select အကုန်ပြေးလိုက်တယ်ကို group ထည့်နေတာပေါ့နော်ဒါလေးရယ် select ပြေးလိုက်တယ် pavilion control g ဆိုတော့တစ်ချက်နေတယ်အဲဒါဆိုရင်ကျွန်တော်တို့ဘယ်လိုဖြတ်မလဲဆိုတော့ကြည့်ကြည့်ပါအဲ့တော့ဒီ layer ဒီစာရှိတဲ့ layer ဖြတ်မယ်ဟုတ်ပြီနော် sorry ဒီ group ဒီစာရှိတဲ့ group ဖြတ်မယ်အဲ့ group တဲ့မှာဆိုရင် layer 6ခုရှိတယ်အဲ့လိုဖြတ်သွားမယ်အဲ့တော့ဒီဘက်က group ဆိုရင် layer 20ရှိပြီပေါ့နော်။မြင်းကြောင်းအချောင်း20ရှိမယ်။ဒါ group တစ်ခုတည်းကျွန်တော်တို့ထည့်လိုက်တယ်။အဲ့တော့ကျွန်တော်တို့ရဲ့ဒီ layer ကိုဒီ layer box လေးကိုကျွန်တော်တို့ကြည့်မယ်ဆိုရင်ရှင်းရှင်းလင်းလင်းကျွန်တော်တို့မြင်ရမှာပေါ့နော်။ layer တွေအများကြီးရှိတယ်ဆိုပြီးမှကျွန်တော် group သက်ဆိုင်ရာ tool ရာတွေကိုကျွန်တော် group ရထည့်လိုက်တာဖြစ်တဲ့လို့ရှင်းရှင်းလင်းလင်းကျွန်တော်တို့မြင်ရမယ်။ Okay နောက်တစ်ခုကကျွန်တော်ဘာလဲဆိုရင်ဒီမှာတချောင်းပို့လာတာပေါ့နော်။ဒါလေးကိုကျွန်တော်မျက်လုံးဖျောက်ထားလိုက်လို့ရတယ်ဗျ။ဒါအခုဒီဒီကောင်ကကျတော့ကျွန်တော်ခုန copy လုပ်လိုက်တဲ့အပို့တချောင်းပေါ့နော်။ဒီမှာအောက်မှာရှိနေလိမ့်မယ်။အဲ့တော့အဲ့ဒီဟာကိုကျွန်တော်ကမပါလို့မလို့ဆိုရင် တူကတော့ကျွန်တော်က60 degree ပြန်ပြီးတော့ထောင်ပေးရမှာပေါ့နော်60 degree ထောင်ဖို့တော့ကဘယ်လိုလုပ်မလဲဆိုရင်အာတူကို transform ပေးရမယ်ပြ control key ရဲ့ t ရဲ့တစ်ချက်တွဲနေပြီနော် control t ဟုတ်ပြီနော်အဲ့တော့ edit ထဲမှာကျွန်တော်တို့ဒီမှာ transform ဆိုတာရှိပါတယ် control t ဒါလေးညာနှိပ်လို့ရပါတယ်ပြနော်အဲ transform ပေးလိုက်မယ် transform ပေးလိုက်တဲ့အနေနဲ့တူကဘယ်လိုအခုဒီကျွန်တော်တို့လောက်တာဒီ move to နဲ့ပဲလောက်တာနော်ဒီ move to ရွေးထားတဲ့အချိန်မှာကျွန်တော်လှုပ်နေတာဆိုတော့ transform ပေးလိုက်တဲ့အချိန်မှာကျွန်တော်ဒီပုံမှာ degree လှည့်လိုက်ရတယ်အာ box လေးလေးအများကြီးပေါ်လာလိမ့်မယ်ပြ အဲ့တော့ကျွန်တော်တို့ဒီဘောမှာဆိုရင်ဒီဂရီလဲလိုက်ရတဲ့ဒီတန်ဘိုးရှိမယ်ပေါ့နော်။ဒါလေးကိုကျွန်တော်တို့တစ်ချက်လာနှိပ်မယ်။နှိပ်ပြီးတော့လေးအထည့်တန်ဘိုးကိုကျွန်တော်တို့ပြင်ပြီပေါ့နော်။60လို့ပြင်ပြီးတော့မှအန္တကောက်လိုက်ပါဗျ။ဒါဆိုရင်ဒီမြင်းညောင်းလေးကဒီလို60ဒီဂရီဖြစ်သွားတော့တွေ့ရမယ်။အဲ့တော့ကျွန်တော်တို့က봐လို့မလဲဆိုရင်အဲသူ့ကိုကျွန်တော်တို့ကရွှေ့လိုက်ခဲ့မယ်ပေါ့နော်။ရွှေ့လိုက်ခဲ့မယ်။ရွှေ့လိုက်ခဲ့မယ်ဆိုတော့ဒီဘောကိုကျွန်တော်တို့ရွှေ့လိုက်မယ်။အဲ့တော့မှလေးလေးကျွန်တော်တို့ဒီမှာမြင်းညောင်းထုတ်ထားတဲ့လေးာလေးတစ်ချက်ပြင်ပြီးတော့မှမြေလုံးလေးဖြန့်လိုက်ပါပေါ့နော်။ဒါမြင်ရလိမ့်မယ်။ ဆိုတော့ဒါလေးကိုကျွန်တော်တို့ကအဲ့လိုလေးချက်ကြည့်လိုက်မယ်ချက်ကြည့်ပြီးတော့သူ့ကိုကျွန်တော်တို့ကဒီနေရာကိုကျွန်တော်လာထားပေးလိုက်မယ်โอเคနားလဲမလားတော့မသိတော့ဆိုတော့ဒါလေးကိုကျွန်တော်တို့ကဒါမျိုးလေးရလာပြီရပြီဆိုရင်ကျွန်တော်တို့ကဒီနေရာကို နှိမ့်တယ်ဗောနနှိမ့်ပြရတယ်ဒီဒီမြင်းချောင်းကိုပဲကျွန်တော်တို့ပြန်နှိမ့်တယ်ပြီးလို့ရှိရင်ကျွန်တော်ဒီဟာလေးကိုနည်းနည်းလေးတိုးနေဗောနဒါလေးကတိုးနေဆိုသူတို့ဆွဲချပြမယ်ဆွဲချပြမယ်ဆိုတော့ကျွန်တော်တို့တစ်ချက်ကြည့်ပါမြှောက်ကြည့်နော်အဲဒီမြှောက်မှာသူကဒီလိုအပေါ်အပြားနဲ့မြှားလေးပေါ်နေရတဲ့အချိန်ဖြစ်မယ်အဲဒီအချိန်မှာကျွန်တော်တို့နှိမ့်ပြီးတော့ကျွန်တော်တို့အောက်ဆွဲချလာခဲ့ဒါဆိုရင်ဒီအောက်ဆော့ဒီတိုးလာလိမ့်မယ်ပြီးရင်တော့ကျွန်တော်တို့ keyboard က under ค out under ค out ပြလိုက်ရုံပဲအေးဒါဆိုရင်ကျွန်တော်တို့ဒီမှာမြင်းချောင်းဒီကြည့်လို့ရလာလိမ့်မယ် เอออย่างเลื่อยๆเลยไปเนาะถ้าโหลดได้พี่ส่วนเราปะมาเราไม่คักแก่อยู่ถ้าเอ่อเนี่ยไม่โหลดได้อยู่ส่วนเราเนเนเลื่อยเราเล่วဝင်เลยมั้ยครับอ่าปีต่อได้ครั้งจ๋าเราตู้ของเราก็ปွားไล่เลยปะเนาะดีตะคูเราปွားไล่เลยปွားน่ะเลยเราปွားหมอปွားนี่ได้อามยาชีอ่ะคุณน่ะส่วนเราอ่ะคอนโทรล J เนี่ยเราปွားไล่ได้ปะเนาะคอนโทรล J เนี่ยเราปွားไล่ได้แต่เกะโลกูอ่ะเพสไลเซนส์ปุ้งนี่ปွားตะโลမျိုးเราปွားมั้ยส่วนเนี่ยปွားเลยได้กูใช้ตะโลลุเลยได้ลุปุ้งลุนี่ได้อามยาชีอ่ะเออเราเจอที่ติงเกซาลุเลยเนเนเลื่อยคักแก่ได้ชีอ่ะบาไว้เลยซะรอ အဲဖိုတိုရှော့တိရံ version မတူ version မတူတာဖြစ်တဲ့ဆိုတော့ပြီးတဲ့ခါကျကျွန်တော် version လည်းမတူပြီးတဲ့ခါကျတော့လည်းဖိုတိုရှော့ကိုအခြေခံတည်ထိုင်ရလို့ရှင်ရဲ့အခြေခံမတည်ရလို့ရှင်ရေဟုတ်ပါဘူးအဲ့လိုလေးဖြစ်တဲ့ခါကျတော့အခြေခံမတည်တဲ့လူတွေလည်းလုံးတဲ့အောင်ဒါထည့်ပြပြီးရတယ်အပိုင်းတွေရှိတယ်အဲနောက်ပြီးတော့ version မတူလို့ကိုက version တိုင်းနဲ့အဆင်ပြေအောင်ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့လေးစဉ်းစားပြီရောလေးပြောပြပြရတယ်အပိုင်းတွေရှိတယ်နည်းနည်းတော့ခက်ခက်ပါလိမ့်ဗျာเนาะကျွန်တော်တို့ပြောဒီလုံးပြရတဲ့ tutorial တွေရဲ့ဆိုတော့အခုဒီနေ့ရမှာဆိုရင် အခုဒ er ီပ so, so, ုံလေးပေါ့နော်ဒါလေးဒီမြင်းချောင်းလေးကျွန်တော်ပွားလိုက်ပြီဆိုတော့ license ပုံပွားတယ်လို့ပဲ order shift ကျွန်တော်ဖိထားမယ်အဲဒီနှိပ်ပြီးတော့ဆွဲချလိုက်မယ်ပေါ့နော်အလိုလိုပွားလိုက်ရဒါမှမဟုတ်ကျွန်တော်ကဒီမှာ control j ဆိုပြီးတော့ layer တခုပွားလိုက်တယ်ပွားပြီးတော့အဲ့ layer ကိုကျွန်တော်ဒီဘက်ကိုဆွဲလာမယ်ဆိုရင်လည်းဆွဲလာလို့ရတယ်အကျည်တူလို့လုပ်ပါဗျအဲ့တော့ဒါလေးကြည့်ပါဒါလေးဆိုရင်ဒီလိုလေးဖျက်လိုက်မယ်ဗျာ โอเคအစားဆိုရင်ကျွန်တော်တို့ကဘာလို့ဖြစ်မလဲဆိုတော့ဒီမှာအပုံမှန်ဆိုတော့ကျွန်တော်တို့ဒီမှာတခူ guideline တစ်ခုချထားပါဘောနော် guideline ချထားတယ်ဆိုတော့ကျွန်တော်တို့ကအဲ့ဒီ guideline ရဲ့တလောက် ठी မှာဒါဆိုရင်အလေဘောနော်24เล่มมาดิအလေဒီမှာ46เล่มมาဆိုတော့ဆိုတော့သူ့ထုံးစံအတိုင်းပဲကျွန်တော်တို့ကဒီလိုလေးပွားလိုက်မယ် အော်တက္ခာဆိုရင်လေးရတစ်ခါတို့လိုက်မယ်နော်ဒါအော်တားရှစ်နဲ့ကျွန်တော်တို့ဖိထားပြီးတော့မှာမောက်စ်နဲ့နှိပ်ပြီးတော့ကျွန်တော်တို့ဆွဲတာဒါလိုင်းစင်ဘုံပွားတူလို့ကျွန်တော်တို့ပွားလိုက်တာသူโอေးဒါဆိုရင်ကျွန်တော်တို့စာလီယာဓာမျိုးလေးရလာမယ်ပေါ့နော် တကယ်လို့ကိုကဒီအလေအဟားကြီးကျွန်တော်တို့မထည့်ချင်ဘူးဆိုရင်လည်းရတယ်အလေအဟားမထည့်ချင်ဘူးဆိုရင်အဲကျွန်တော်တို့ဒီကောက်ကိုဒီပမာဏရှိမှာဆိုတော့ဒီ group 1မှာရှိမှာ sorry group 2မှာရှိမှာပေါ့နော်ဒီမြင်းညာအုပ်စုอ่ะအဲ group 2 group 2ပုံစံမျိုးသူက group နှစ်ခုလောက်လဲပေါ့နော်နှစ်ခုလောက်လဲဆိုတော့ဒီဘက်ကတစ်ခုအတွက်ဒီဘက်ကတစ်ခုအတွက်ဆိုတော့နှစ်ခုအဲအဲ့လိုမျိုးလေးလုပ်လဲဒါဆိုဒီအလေအဟားဒီမျိုးလေးရှိမှနေတော့ဒါကိုကြည့်တဲ့လိုလုပ်လို့ရတယ် โอเค video นี okay, aro, so, ma, uh, so, uh, ่ขาจอတော့သူ့ကိုကျွန်တေ ai, ာ်တို့က봐လို့မလ uh, so, al e, al al so, ဲဆိုရင်ဒီအောက်မှာအဲတချို့ကဗားလဲဆိုရင်အဲစုစုပေါင်းထည့်ခြင်းလေဗောနောစုစုပေါင်းထည့်ခြင်းလေဆိုရင်လည်းထည့်လို့ရတယ်အဲ့တော့ကျွန်တော်တို့ကဘယ်လိုထည့်မလဲဆိုရင်ဒီកောင်းလေးဒီកောင်းလေးကိုကျွန်တော်တို့တစ်ချက်နှိပ်မယ်အဲနှိပ်ပြီးတော့တဲ့ခါကျတော့ကျွန်တော်တို့က order ship ဖိလိုက်ပြား order ship ဖိထားပြီးတော့မှဒီအောက်ကိုဆွဲချလာခဲ့ muscle နဲ့ဆွဲလဲဒါဆိုတစ်ခုပွားလာလိမ့်မယ် bear group တဲ့မှာပဲရှိရှိတို့ဘာတို့ပွားလာလိမ့်မယ်ပြားเนาะပွားလာလိမ့်မယ်ဆိုတော့ဒီအဟောက်ကိုကျွန်တော်တို့က봐လို့လို့ရလဲဆိုရင် ဒါရှည်နေပါတော့ရှည်နေဆိုကျွန်တော်တို့ကဒီလို shift key နဲ့ကျွန်တော်တို့ဖြည်လိုက်ဖြီးပြီးတော့ဒီဒီကောင်ကိုကျွန်တော်ဒီလိုလေးဆွဲချထုတ်လိုက်အဲဆိုအတူလေးဖြုတ်သွားလိုက်မယ်ရပြီဆိုရင်အနောက်ခေါက်လိုက်အဲ့တော့ဒီမြင်းကျောင်းကိုဒီမြင်းကျောင်းကိုလည်းကျွန်တော်တို့ကဒီလိုလေးဒီလိုဆွဲချခဲ့လိုက်လို့ဒီဘကဟာကိုလည်းကျွန်တော်တို့ဆွဲချခဲ့လိုက်လို့အဲ့တော့ကျွန်တော်တို့ကဒီမြင်းကျောင်းကိုကြောင်ကြီးစီလို အဲ့ဘလူးလေးဆိုတော့ဒီຈောင်းကို layer တစ်ခုကျွန်တော်တို့လှုပ်ထားဖြစ်တဲ့အတွက်အဲကျွန်တော်တို့ swap ထုတ်ရတာလွယ်တယ်ဟုတ်ပြီနော်အဲ့တော့နည်းနည်းလေးတော့ခက်ခဲတယ် Photoshop မှာကျွန်တော်တို့ဇယားရေးမယ်ဆိုရင်အဓိကတော့ကျွန်တော် line 2ပဲသုံးသွားတယ်သုံးသွားပြီးတော့မှဒီ line 2ကိုကျွန်တော်ကဇယားပြင်အောင်ကျွန်တော်လုပ်လိုက်တာပေါ့အဲ့တဘောပါပဲနော်အဲ့တော့ဒီနေရာမှာကျွန်တော်ကစုစုပေါင်းဆိုတော့လေကျွန်တော်ထည့်မယ်ပေါ့နော်အဲထည့်ဖို့တော့ကဒီမှာ type tool လေးကျွန်တော်တို့ရှူလိုက်တယ် ကြည့်ပြီဒါပြစောเนาะဒီနေရာမှာကလစ်နှိပ်လိုက်တယ်ဗောနော်ပြီးရင်အောက်တချောင်းဆင်းလိုက်တယ်ဟုတ်ပြီအော်ဒီမှာကျွန်တော်တို့ခုနဆွဲလိုက်တာနည်းနည်းလေးလို့ရပါတယ်เนาะဒါလေးကိုအပတ်ကိုနည်းနည်းပြန်ချပြေးပို့လို့ရတယ်အဲ့တော့ကိုကအလွတ်လို့တာကဘယ်လိုလဲဆိုတော့တခါတင်းနေမပီးမပီးတဲ့ခါကျတော့ကိုကဒါကိုလိုအပ်သလိုပြင်နေရမှာပဲဟုတ်ပြီနော်အဓိကအဲ့ဒါကိုကျွန်တော်ကဘယ်လိုပြင်ဝင်လဲဆိုတာအတိပို့ပဲလို့ရတယ် အဲ့တော့ဒီ tutorial ရဲ့ကျွန်တော်ပုံသေးဘလိုဘလိုဘလိုတွေလောက်ရမယ်ဆိုပြီးတော့တတတတကျွန်တော်ပြောရတဲ့ဟာမဟုတ်ဘူးဒါကျွန်တော်စရက်ရှိရဲအဲကျွန်တော်ဘလိုလောက်ရမယ်ဆိုတော့လေပြောရတာဖြစ်တဲ့တွေလိုရတဲ့အပိုင်းလေးတွေဒီကျွန်တော်ညီးရပါဘူးနော်တကယ်အလုပ်မှာဆိုရင်လည်းကျွန်တော်အဲ့လိုပဲလုပ်ရတာပဲဘာလို့လဲဆိုတော့ကိုလုတ်အလုတ်လာအပ်တဲ့လူကစာရီဒါတစ်ခုနဲ့တစ်ခုတူတာမဟုတ်လေမတူတာဖြစ်တဲ့မတူတာဖြစ်တဲ့တွေကိုကကိုလိုအပ်သလိုလုပ်နိုင်ရမှာပဲဟုတ်ပြီနော်ဆိုတော့ဒီအောက်မှာစုစုပေါင်းအနေနဲ့ကျွန်တော်တို့ကထည့်လိုက်ရတယ် အဲ့နေရာမှာတစ်ချက်ကဒီမှာကြည့်နော်ဒီကောက်ကျွန်တော်တို့အလိုက်မန့်လေးရပါဖြစ်မှာလေဆိုတော့ဒီစာကို control a ပေးလိုက်အလိုက်မန့်ကိုကျွန်တော်တို့ right alignment ယူထားပို့ရော့အရင်ပြတယ်ငန်းရိုက်တဲ့နေရာမှာ right alignment လေးကျွန်တော်တို့ယူထားမှာပေါ့နော်ပြီးတော့ဒီ move tool လေးကျွန်တော်တို့ယူမယ်ဒီဟာလေးကဒီဘက်ကိုရွှေ့လောပြီးဆိုရင်တော့ဒါလေးကိုဒီဘက်ကိုပြန်ဆွဲလိုက်ပေးမယ်အလိုက်မန့်ကိုကျွန်တော်တို့အဒီတံပိုးတွေငွေကြီး alignment နေကျွန်တော်တို့ရိုက်မယ်ဆိုရင်တော့ right alignment နဲ့ရိုက်တာပို့ရော့အရင်ပြတယ် Okay ဒါတော့ကျွန်တော်ဒီမှာတခူတော့ဂျင်ကလေးပါနော်ဒီအပေါ်မှာဆိုရင်ဒီမှာစင် MB အဲပြီးတော့မလူငွေဆိုပြီးတော့ရေးဖို့ဂျင်ကလေးအခုဒီမှာတော့ကျွန်တော်ထည့်မပြတော့နော်တကယ်လည်းအဲကိုကအပြင်မှာရိုက်မယ်ဆိုတော့တက်ထည့်ရပြီရမှာပေါ့ဟုတ်ပြီဒါဆိုရင်ဒီလိုဟာလေးတွေဘယ်လိုလုပ်ရမလဲဆိုတာလေးလေးတည်သွားလေးမြင်နော်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်ဒီဗီဒီယိုကဒီဇာတ်ရယ်ပတ်သက်ပြီးတော့ကျွန်တော်နောက်ပဲပြပြသွားမယ်အဲ့တော့ပြန်ပြရမှာအချိန်ကြုံကျွန်တော်ပြန်ပြီးတော့ပြပြပေးပါမယ်အဲ့တော့ Photoshop နဲ့ကျွန်တော်တို့ဒီမှာတေပဲဒီရိုက်တော့မယ်ဆိုရင် အဒီလာအပ်တဲ့ customer ကျွန်တော်တစ်ချက်မိမိမှာပေါ့နော်မိတဲ့ဆိုတော့ကအဲသူတို့ပဲ site ဒီ login လေပေါ့အခုဒီမှာဆိုရင်တော့ကျွန်တော်ပြပေးတဲ့ပုံစံရအောင်ဆိုရင်၄ဗီ၆ဗီဒါ login နေလို့ပြောရပေါ့နော်၄ဗီ၆ဗီ login နေဆိုတော့ဒါ၄ဗီ၆ဗီ site ကိုကျွန်တော်တို့တည်ပြပေါ့အဲ site တည်ပြဆိုရင်သူ့ရဲ့ data ကိုတစ်ချက်ကြည့်လိုက်သူ့ရဲ့ saw ပေါ့နော်သူ့ရဲ့ saw ကိုတစ်ချက်ကြည့်လိုက် saw ကိုကြီးနေတဲ့အခါကျတော့ဒီမှာဆိုရင်ဒီမှာသူ့ရဲ့ နမစင်းကဘယ်လောက်ရှိလဲဆိုရင်ဒီမှာ38အထိရှိရပါတော့နော်38အထိရှိတယ်ဆိုတော့အဲကျွန်တော်ကဘယ်လိုစဉ်းစားလဲလေဆိုရင်အကဲကျွန်တော်ကဒီမှာ၄ပေ6ပေကျွန်တော်ယူလိုက်တယ်ပေါ့နော်ယူရတဲ့ခါကျတော့ဒီစာကိုကျွန်တော်ကကော်လံနှစ်ခုရိုက်မယ်ပေါ့ကော်လံနှစ်ခုရိုက်မယ်ဆိုရင်တစ်ဖက်ကိုကျွန်တော်က16ရောက်ကျွန်တော်ထားလိုက်ရတယ်ပေါ့နော်16 19ဆိုရင်ဒါအဲ38ဖြစ်မယ်ပေါ့နော် โอเคพี okay, ่โดยแรกๆจ้ะเราไอ้คอลัมน์ของเราเนี่ยย้ายได้เนี่ยมันอ่าที่ row ปะเนาะ row ဆိုတော့ဥပမာ t u a ပြီးဘလောက်ๆဆိုတော့ဒီဟာဒီ row ကိုကျွန်တော်ว่า delete editor ဒီ row ကို delete ရာထားတာမျိုးမဟုတ်ပြန်ねအဲဒီဘက်က colon ပะเนาะ colon ကို delete ရာကြီးထားတာဗျเนาะပြန်ကြည့်ကြည့်ပါကျွန်တော်ခုနကဒီမှာย้ายပြတ်ထားတာရှိပါတယ်အဲ့ဆိုတော့ဒီမှာဥပမာဒီ1 2 3လေးပะเนาะဒီ1ကနေစကူအထိဒီ colon ကိုကျွန်တော်ว่า delete ရာထားတာအဲ့ကြီးလဲနဲ့ย้ายပြေးရတာเนาะအဲ့တော့ colon ကို delete ရာထားတယ် colon delete ရာထားတယ်ဆိုတော့ ဒါကိုခုနကသင်သားပြတာပါ16ခှိဆိုတော့ဒီမှာဒီကောလန်ကတော့ဒီမှာသုံးဆန်အရောဒီမှာသူပြထားတဲ့အတိုင်းပဲဆိုတော့ကောလန်အတုံးခုစီပဲရှိမှာလीစင်းရအမီရအလူငွေရဆိုတော့သုံးကောလန်ပဲရှိမှာဆိုတော့သုံးကောလန်အဲ့လိုကောလန်ဒီကတော့ကောလန်တစ်ခုကို delete ရထားလိုက်ကြပါနော် Okay အဲ့လိုမျိုးရိုက်လိုက်တာပါအပြီးသွားတဲ့အခါကျတော့အဲ့ neither မှာကျွန်တော်တို့ဒီထားမှာကရိုက်တဲ့နေရာမှာဒီထားမှာကတို့ကကောလန် ဒီရိုက်ထန်းတဲ့တလီယာမှာဥပမာစလုံးအရွယ်စားအဲ150ဆိုရင်နောက်ထပ်လေးရံမှာလေး150ပဲအတူတူပဲပြင်နေရမှာအဲ့တော့ဒီကြောင်းနဲ့တခြားအကွာအဝေးเนาะ line speed ကိုကျွန်တော်တို့ပြင်တဲ့နေရာမှာ line speed ကိုပြင်တဲ့နေရာမှာအာခုနကကျွန်တော်ပြခဲ့တဲ့ဟာဆိုရင်เนาะ220ပေါ့เนาะ220ဆိုရင်လေးနောက်ထပ်လေးရံလေး220ပဲဖြစ်နေရမှာဟုတ်ပြီเนาะစလုံးမျိုးစားလေးလေးအတူတူပဲအကွေလေးအကုန်လုံးအတူတူပဲဖြစ်နေရမြေယာတစ်ခုနဲ့တစ်ခုကအဲ့တော့မှတူတာကျွန်တော်အဲ့လိုမျိုးပြင်ပြီးတော့မှာညှိရတဲ့အခြေအနေမှာ အဲ့လိုမျိုးလေးဆားရီးရဲ့ညီးရအောင်တွေးရမယ်ပေါ့နော်။ Okay အဲ့လိုလေးတစ်ချက်ညီးထားမယ်။ Okay အလုံးပြီးသွားတဲ့ခါကျတော့မှပဲဒါကူကျွန်တော်တို့ပြန်ပြီးတော့မှအလုံးပြပြီးဆိုရင်တော့အဲလိုပဲလိုပဲပေါ့နော်။အပေါ်အောက်လေးတွေကျွန်တော်တို့ညှိလိုက်မယ်။ညှိပြီးပြီဆိုရင်ကျွန်တော်ကမလုပ်မလို့ဆိုရင်အဲလိုင်းလေးတွေကျွန်တော်တို့ဆွဲတော့မယ်ပေါ့။လိုင်းဆွဲတဲ့နေရာမှာခုနကဘယ်လိုဆွဲရမယ်လဲကျွန်တော်တို့ပြောပြီးတော့ပထမတစ်ခုကျွန်တော်တို့ဆွဲလိုက်တယ်ဆွဲပြီးသွားတဲ့ခါကျတော့ဥမာ ဒီမှာဆိုရင်19ရောက်ရှိတယ်ဘောเนาะ19တန်းရှိတယ်19တန်းဆိုရင်ကျွန်တော်တို့ကမြင်းညောင်းဒီ20ရှိရမယ်ဆိုရတဲ့အတွက်ဂျာကိုပထမဆုံးလိုက်တဲ့ဂျာတစ်ခုနောက်ထပ်19ခုပွားလိုက်တယ်ဘောเนาะဒါဆိုရင်ဒီမှာ20ဂျာ20ပေါ့မြင်းညောင်းရေ20ရလာလीမြင်အဲ့ဒီဟာကိုကျွန်တော်တို့ကအကုန်လုံးဆက်လက်ပေးလိုက်တယ်ဆက်လက်ပေးပြီဆိုရင်ဒီဘောကအဲညှိတဲ့ကီးလေးရှိပေါ့เนาะအဲ့ဒီလေးကျွန်တော်တစ်ချက်နှိမ့်လိုက်တယ်နှိမ့်လိုက်တော့တူကဒီတက်ဆိုင်ရအောင်တူကဒီလိုမျိုးလေး နှိပ်ပြီးလိုက်ကြပါနော်အဲ့ဒီဒီချားတဲ့အကွာအဝေးကိုွက်တိညီသွားအောင်ကျွန်တော်နှိပ်ပြီးလိုက်တာ license ပုံကိုကျွန်တော်တို့ပွားသလိုပဲအဲ့ပုံစံတည်းတိုင်ပဲနော်တတ်ထက်တဲပါပဲ Okay ပြီးသွားတဲ့အခါကျတော့ကျွန်တော်တို့က봐လို့လဲဆိုရင်အဲ့ဒီမှာတခုတ်ခုကျွန်တော်တို့နှိပ်လိုက်တယ်ဗျာနော်နှိပ်ပြီးသွားတဲ့အခါကျတော့သူအဲ layer တစ်ခုထပ်ပွားလိုက်တယ်ဗျာအဲ့မြင်냐ပေါ့နော်မြင်냐တော့သူကတစ်ခုထပ်ပွားလိုက်တယ်ပွားလိုက်တဲ့တစ်ခုကိုတော့ကျွန်တော်တို့က봐လို့လဲဆိုရင်အဲ control d ဆိုပြီးတော့ကျွန်တော်တို့ transform ပေးလိုက်တယ် transform ပေးပြီးတဲ့အခါကျတော့သူအပေါ်မှာကျွန်တော်တို့ degree လှည့်လိုက်တယ်ဗျာနော် degree လှည့်လိုက်တဲ့အခါ60 degree လှည့်လိုက်တဲ့အခါကျတော့သူဒီဒီမှာ60 degree မြင်냐ဖြစ်သွားလိမ့်မယ် ဆိုအဲ့ဟောင်းမှာကျွန်တော်တို့က licensing ပုံပွားတယ်လို့ပဲ order sheet ပြပြီးတော့ကျွန်တော်တို့ကအဲဒီခု mouse နဲ့တခုချင်းကိုကျွန်တော်တို့ဆွဲထုတ်လိုက်တယ်ပေါ့နော်ဆွဲထုတ်လိုက်တယ် layer တခုတခုချင်းစီပွားလိုက်ပြီ။ Okay အဲ့တော့ကျွန်တော်တို့ကဒီအတိုင်းပါဒီလိုမြင်းချောင်းလေးတွေဒီတိုင်းတတိုင်းတတိုင်းစီကျွန်တော်တို့ရလာလိုက်မယ်။လိုအပ်တယ်လို့ကျွန်တော်တို့ညှိလဲပေါ့ဗျာ။ Okay ပြီးတော့တဲ့ခါဒီအောက်ကဟာကရောဘယ်လိုလဲဆိုရင်ဒီအကောင်လုံးကဒီမြင်းချောင်းနေရာတစ်ချောင်းချင်းစီပဲရှိနေတာ။ဘာပေါင်းထားတာလည်းမရှိဘူး။အဲ့ဒါကိုကျွန်တော်တို့လိုအပ်တယ်လို့ဆွဲထုတ်လို့ရတယ်။အခု ဒီမှာဆိုရင်စုစုပေါင်းကျွန်တော်ထည့်မယ်ဆိုရင်ဒီရမြင်းခြောက်ကိုကျွန်တော်ကအာနှိပ်ပြီးတော့မှအောက်နေနဲ့ဆွဲချက်လိုက်တာဒီဘက်နှစ်ခြောက်ကိုလည်းအောက်နေနဲ့နှိပ်ပြီးတော့မှဆွဲချက်လိုက်တာโอเคဒါဆိုဒီတစ်ခုကတော့ဒီမှာပဲကြင်ခဲ့ရပါဘောเนาะဒါဆိုရင်ဒီပုံစံမျိုးလေးဒီကျွန်တော်ရလာလေးမယ်โอเคဒါဆိုရင်ဒီဗီဒီယိုလေးကြီးပြီးတော့မှအရှည်ကြီးတော့ဖြစ်သွားပြီအများကြီးလည်းဖြစ်သွားပြီပြောရလည်းအများကြီးပဲရှုပ်ဝဲလေးမယ်တကယ်တမ်းကျွန်တော်ကိုကလုံတက်ပြီဆိုရင်ဒီဟာလေးကအလုံးဆုံး15မိနစ်လည်းပြီးရေးဒီစာလေးကဟုတ်ပြီနော် โอเคถ้าสมมุติเนาะเอ่อเลี่ยงจริงๆป่ะเปียแต่けどไม่ติดอ่ะชินะลามีได้ป่ะเดี๋ยวตัดชินะเราบอกป่ะเปียโอเคถ้าสมมุติดิวิดีโอนี้ก็เดี๋ยวเราไปပြောป่ะเปียเจ๊สุกป่ะ